ချစ်တဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များကိုကျမတို့ရဲ့ PK Audio Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီ Channel ကတော့ပရိသတ်များအတွက်စိတ်ဝင်စားဖို့ရဇာတ်လမ်းကောင်းများစွာကိုနေ့စဉ်တင်ဆက်ပေးနေတဲ့ Channel တစ်ခုပဲဖြစ်ပါရစေ။ဒီနေ့မှာတော့ပရိသတ်များနားဆင်ဖို့အတွက်စာရေးသူသခင်ကိုရေးသားထားတဲ့ My Lover Is Boss ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ဇာတ်လမ်းလေးမစတင်ခင်မှာပရိသတ်များကကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပေးသွားကြပါဦးနော်။နောက်ထပ်တင်တဲ့ဇာတ်လမ်းကောင်းများစွာကိုသိရှိစေဖို့အတွက်လည်းဘေးနားအနုတီခေါင်းလောင်းလေးကိုနှိပ်ပေးသွားကြပါအောင်ရှင်။ကဲဒါဆိုရင်တော့ဒီနေ့မှတင်ဆက်ပေးသွားခြင်းနဲ့စာရေးသူသခင်ကိုရေးသားထားတဲ့ My Love is Boss ရဲ့ဇာတ်လမ်းလေးကိုအခုပဲစတင်လိုက်ပါပြီရှင်။မမရေမမပပဖနက်တွေတိတ်လိုက်အောင်နော်။15မိနစ်ကြာပြီတဲ့နောက်မမရေပပရဲ့အဝတ်တွေကိုရှော့ထားပေးအောင်နော်။မိမှုလည်းတိုက်ထားပေးပြီးတော့အခန်းကိုလည်းရှင်းပေးထားနော်အင်းမပပရဲ့မမအကုန်လှူထားပေးပါမယ်ပပညီးမလို့မလားငါသမီးကိုဒီလောက်ခိုင်းနေတာပြောစမ်းဘာချိုးချိုးတာလဲပပရဲ့ခိုင်းချက်တွေကြောင့်မမအလုံးရှုပ်နေတာကိုဒေါ်တနာတယောက်ခံပြင်းနေပါတယ်ပပမမထက်ငယ်တယ်မဟုတ်လားဘယ်နဲ့သူ့ဖနက်ကစမမကိုတင်ခိုင်းရတယ်လို့မသိဘူးဘွားတော်ရေမကျေနဲ့လေတော်သမီးတော်ထိန်းတာလေနောက်ပြီးတော့ပပကိုဆရာလာမလို့နဲ့ပပမကြိုက်ဘူးပြီးတော့မိတွေးကိုလည်းကောင်းကောင်းမဆက်ဆံနိုင်ဘူးပပမိမိကိုဘယ်လိုပြောတာလဲမိမိနဲ့မမပပနဲ့သွေးသားရှင်းနေမဟုတ်ပြင်မဲ့ပပကိုတကယ်ချစ်တာပါနောက်ဆိုရင်မိမိကိုမိတွေးဆိုတဲ့စကားကိုမတော်မှနဲ့လားပပမမတားမှမှာတယ်အမေထီတော့နားရပေါ့လေအတူတူပဲမအေးရောတမီရောပပရဲ့အဖေကိုဘသူကကြံတာလဲပပမမီစုံးတာလဲဘသူကြောင့်လဲတော်စားမှာနားခရယ်အလကတိုက်တူးတယ်သားမိအခုဖေဖေလဲစုံးပြီဆိုတော့လုံးချင်တာလုံးလို့ရမယ်မထင်းနဲ့တော့ပပလက်ပိုက်ကြည့်မနေဘူးတော်ပြီပြောနေတာကြတယ်သွားတော့မယ်တနေ့တနေ့အခုတို့များတယ်အိမ်နောက်ပပထွက်သွားတယ်ကြည်စံဒီကောင်မမရိုက်လိုက်တာမိမိရဲ့စိတ်လျှော့ပါပပကလေးမို့ပါကလေးတယ်လားရည်ချင်လိုက်တာအသက်20ရှိနေပြီညီးထက်တနေ့ပဲငယ်တာညီလေတတိထားတော့ငါမပြောချင်ဘူးအဲ့နောက်ဒေါ်တနာတယောက်အပေါ်တက်ကိုတက်သွားပါတယ်မမကတော့ပပခိုင်းခဲ့တဲ့အလုပ်ကိစ္စတွေနဲ့အိမ်မိုးကိစ္စတွေကိုစတင်လုံဆောင်တော့တယ်အဲ့ဒီအချိန်ပပကတော့ဘာတခုမှဟဲ့ပပဘာဖြစ်နေရလဲနိုင်ရဲ့အမေကိုပပကပြတ်မပြေပဲခဏကြာမှငါစိတ်မပါဘူးတခြားသွားရအောင်ဟိုကောင်မင်းကအောင်မခေါ်လိုက်အေးခဏဆောင်တော့ခဏကြာသူမတို့ဘားတွေကလည်းထွက်လာခဲ့တယ်။ကော်ဖီဆိုင်တဆိုင်မှာဝင်ထိုင်ုံနဲ့မင်းခန့်ကတရားဟောပါလေရော။နင်တို့ကလည်းဟာငါ့ကိုစော်လေးတွေကျွေနေတဲ့ချိန်မှာခတ်လိုက်တာ။ဘာလဲ။နင်မပြောရင်နင်သွားပေါ့ဟာ။ဟဲ့။ငါမစဲချင်ဘူးနော်။အိမ်မှာညစ်လာပါတယ်ဆိုမှ။ဘာညစ်လာလို့လဲမိပါရဲ့။နင်ကိုစူးပြတ်မိလား။အဲ့ဒါနင်အနေထိုင်မတက်လို့လေ။နင်ဖေဆုံးသွားကြတဲ့ဟာသူတို့ကနင့်ကိုကျွေးမွေးထားတာပဲနောက်ပြီးတော့နင့်အမအဲ sorry မမကလည်းအခုဆိုရင်ဆရာဝန်မတယောက်လေနင်သာကောင်းရင်အားလုံးကကောင်းပြီပေါ့နင်ပစက်ကိုပိတ်ထားငါ့ကိုအဲ့ကောင်မနဲ့မရှင်းစမ်းပါနဲ့နင်ကသူ့ထက်တောင်နိုင်သေးတယ်လေဟုတ်တယ်မလားနင်နဲ့မမကတနစ်ပဲကွာတာမမကစေးမက်မိတယ်နင်ကပါမိလေအလကသူများကိုမိခိုးနေတာလေစေရန်ကြတာများတပုံပုံနဲ့မမကအခုဆိုရင်အရေးပါတဲ့ဆရာဝန်မတယောက်ပြီးတော့အခုဆိုရင် तू ဟာချစ်သူရှိနေပြီလေဘာလိုင်ကပပရဲ့အော်တန်းကြောင့်လန်သွားပါတယ်ဟဲ့ဖြည်းဖြည်းပြောပါဟဲ့ဘာတူလဲဘယ်ရလဲအသက်ကရောနာမည်ရောအရေးကြီးဆုံးကချမ်းသာလားမိကုန်းနေရာလဲများလာကြည်လားပပရဲ့ဟဲ့မင်းခန့်ဖြည်းလေအသက်ကတော့မမနဲ့ရွေးတူပဲနာမည်ကရဲကြော်စွာတဲ့စတားကုမ္ပဏီရဲ့ပိုင်ရှင်လေးချမ်းသာတာကတော့ဒိဋ္ဌိကျဲပဲရုပ်ရည်ကလည်းမစိုးပါဘူးသူ့ဟာသူတော့ခန့်တာပေါ့ဟာဟဲ့မိပါမင်းခန့်ကတော့ဖြည့်ပြီးပြီနော်နင်ကြည့်မမတောင်အကောင်စားချစ်သူရတယ်နင်လည်းသူ့လိုရအောင်ကြိုးစားပါမမရွေးတဲ့လူမျိုးပဲငါကလက်ထက်မှာမဟုတ်ဘူးမမရဲ့လူကိုငါကယူမှာဟင်ဘာပြောတယ်ဟုတ်တယ်စောင့်ကြည့်လိုက်ရဲကြော်စွာဆိုတဲ့သူကငါဘက်ကိုပါလာစေရမယ်ပပလောင်းဒီမထိုင်ဒီဘွားတော့ဘာကြံမလို့လဲ
ဘာပြောမလို့လဲမအောင်ညီနဲ့ငါစကားပြောနေတယ်လို့ထင်နေလို့လားအခုညီမချစ်သူရှိနေပြီအဲ့လေအဲ့ဒါပေါ့ပေါ့သိတယ်ညီကငါလက်ထပ်ပေးချင်တယ်ဘာဘသူနဲ့လဲညို့တခင်နဲ့ဟွန်းပပလည်းမခံနိုင်ဘူးပပမှာချစ်သူရှိတယ်ဒါငါစီစဉ်တာမဟုတ်ဘူးနင့်ဖေမဆုံးခင်ကလေးကနင်ကောင်းဖို့စီစဉ်ခဲ့တာဟွန်းလက်မခံဘူးအဲ့လောက်အားနေရင်လည်းမမနဲ့ပေးစားနိုင်လေရှင်းပြီလားပပနင်မယိုင်းနိုင်လားမမမှာချစ်သူရှိတယ်လို့ပြောပြပြီလေတည်လိုက်လေဘွားတော့ပပမှာလည်းချစ်သူရှိတယ်သူ့နာမည်ကရဲကြောင်စွာတဲ့ဘာမမဆေးရုံကပြန်လာချိန်အိမ်မှာစူညံနေတာကြားတာမို့အိမ်ထဲကိုပြေးဝင်လာတဲ့အခါမှာတော့မထင်မှတ်တဲ့စကားကိုသူမကြားလိုက်ရတယ်။ရဲကြော်စွာသူမကိုလာမတွေ့တာတော်တော်ကြားနေပြီ။ဒါမဲ့သူမအထင်မလွဲပါဘူး။အခုတော့ပပကပပလူမာတာဖြစ်မှာပါ။မမလာတာနဲ့တော့ပဲကိုကိုနဲ့ဝင်းဝင်းနေပါ။ပပနဲ့ကိုကိုနဲ့ကချစ်နေကြတာ။ပပကိုကိုဆိုတာဟုတ်တယ်။ပပချစ်သူစတားကုမ္ပဏီရဲ့တတိလေမမကိုထားသွားတာမဟုတ်ပါဘူး။သူနဲ့မတန်မှုထင်လို့နေမှာပေါ့။ပပညီမရိုင်းလိုက်လား။ရိုင်းနေ။ဒီတက်တောင်မှပုံရိုင်းတတ်သေးတယ်။မှတ်ထား။ပပလုံးဝလက်မထပ်ဘူး။မမနဲ့ပဲပေးစားလိုက်။ဖဲ။ပပတယောက်မမကိုဖဲထုတ်ပြီးအိမ်ကနေဒုံဆိုင်ဆင်းသွားချိန်မှာအာဘသူလဲလူတယောက်လုံးကိုမမြင်ဘူးလား။ပပဒေါသထွက်ပြီးအဲ့ဒီလူကိုငားလိုက်ပါတယ်။အနံ့ရောင်ဝစ်စုံကိုဝစ်စင်ထားတဲ့အဲ့ဒီလူလက်ထဲမှာလည်းဖုန်းနဲ့ပါအဲ့ဒီလူဟာသူမကိုခေါင်းစာချေဆုံးကြည့်ပြီးမင်းဟာသုံးပပလားဟုတ်တယ်သုံးပပရှင်းဘူးသူလဲကျမညမနဲ့တိလို့လားအဲ့ဒီမိကုံတော့မမမေးလိုက်ချင်မှာအဲ့ဒီလူကတော့မဖြေအဲ့နောက်ထိုသူကလက်ထဲဟာဖုန်းကိုတတိယသွားပုံနဲ့ဟယ်လိုဘော့စ်တမ်းမမာတဲ့ဟုတ်ကဲ့ဘော့စ်အဲ့နောက်ထိုသူကပပဘက်ကိုလှည့်ပြီးဟုတ်ကဲ့သုံးပပမင်းဟာငါတို့ boss ရဲ့ဇနီးလောက်မှာရှင်းရဲ့ boss ညို့တခင်လေမင်းဟာညို့တခင်ရဲ့လူလားဟုတ်ပါတယ်ဒေါ်တနာရဲ့အမေကိုဖြေလိုက်တဲ့ထို့သူလာကွယ်အိမ်ထဲဝင်ပါဦးပပနဲ့မမနှစ်ယောက်စလုံးလာခဲ့ဟုတ်ကဲ့အိမ်တော်ပပနဲ့အပြင်မသွားတော့ဘဲနဲ့အိမ်မှာသာအဲ့ဒီလူကိုမမနဲ့အတူအဲ့ခံရပါတယ်တေချာတာကတော့ထို့သူဖုန်းပြောတာမပြီးသေးပါဘူးဖုန်းကင်ပြီးတော့အိမ်ထဲကိုဝင်လာခဲ့တယ်။အိမ်နောက်ထိုသူကအေကန်ထဲကိုဝင်ထိုင်ပြီးဖုန်းကိုဆက်ပြောနေပြန်ပါတယ်။ကောင်းပါပြီ boss ။ boss ကခင်ဗျားတို့အားလုံးနဲ့စကားပြောစင်တော့တဲ့။သိကြပါတယ်။ထိုသူကညို့တခင်ပဲဖြစ်ပါလိမ့်မယ်။ပပရဲ့စိတ်ထဲမှာတွေးပြီးတော့သူကသူမတဲ့အသက်ကြီးလားငယ်လားမသိ။အိမ်နောက်ထိုသူကဖုန်းစပီကာဖွင့်ပြီးစပွဲကုန်ပေါ်မှာဖုန်းကိုတင်လိုက်ပါတယ်။ဒေါ်တနာပပနဲ့မမ၃ယောက်စလုံးညို့တခင်ကိုမမြင်ဘူးပါဘူးအသက်ကလည်းဘယ်နဲ့နဲ့မှမသိပါဘူးအိမ်တော်ဖုန်းထဲကနေဟယ်လိုကျွန်တော်ပြောတာကိုကြားမိချင်ပါတယ်ဟင်ပပနဲ့မမအံ့ဩသွားရပါတယ်အတန်အရာအသက်က45ကျော်နေတော့ပြီဒါကိုပပနဲ့ဟင်ပပညို့တခင်ကိုမင်္ဂလာမဆောင်ဘူးနော်ဟုတ်တယ်ပပနဲ့အသက်၃နှစ်กว่าတဲ့သူပဲဖြစ်ဖြစ်၃နှစ်ထပ်ပို့ပြီးတော့အသက်ကြီးတဲ့သူပဲဖြစ်ဖြစ်နိုးပဲနော်ပပမှာချစ်သူရှိတယ်လူချင်းမမကိုယူလိုက်ပပသွားပြီအဲ့နောက်ပပကထွက်သွားမယ်ပြူတာကြောင့်ဖုန်းထဲကထိုသူကမင်းတကယ်ပြောတာလားညို့တခင်ကိုလက်မထပ်ဘူးလို့လေငါနားသားများမှားတာလားဟုတ်တယ်ကောင်းပြီလေရစာအခုချက်ချင်းလက်ထပ်ပွဲကိုစီစဉ်လိုက်ဒါမဲ့တတိုသမီးကိုပြောင်းလိုက်ပါတပတ်အတွင်းမယ်ဒေါ်တနာခမည်းယောက်ျားကကျုပ်စီကနေအတွင်းယူထားတာဒီနေ့ရလွှဲရင်အတွေးချင်မှာမဟုတ်ဘူးအဲ့တော့ခမားသမီးရောမမကိုသူတို့သမီးပေးလောက်လိုက်ပါကျုပ်တို့အရက်ကွဲမခံနိုင်ဘူးပြီးတော့ညို့တခင်ကိုဘသူမှနှင်မထုတ်ဘူးသူ့ကိုနှင်ထုတ်ရင်လည်း तू ကမလို့အပ်ဘူးဒီလောက်ပဲငေးမယ်ဆိုရင်တော့တခင်မျိုးရိုးအကြောင်းကိုစုံစမ်းထားလိုက်ပါရစာမင်းပြန်လာတော့ဟုတ်ကဲ့ boss ကျွန်တော်သွားလိုက်ပါအောင်မယ်ခမားအဲ့နောက်ထိုသူကထွက်သွားပါတယ်ဒေါ်တနာတယောက်စကားမပြောနိုင်သူမရဲ့သမီးလေးကိုအသက်40ကျော်လူတစ်ယောက်နဲ့ပေးစားရမယ်တဲ့လားဟွန်းပပရောမမရောသူမအဲ့လိုမလုပ်နိုင်ပါဘူးဒါမဲ့သခင်မျိုးရိုးကိုလည်းရှော့မတွက်သင့်ပါဘူး sorry ပပကြောင့်မမလက်ထက်ရတော့မယ်မမေအကျွေးကဘယ်လောက်လဲရင်
ပပဖေနဲ့လက်ထပ်ပြီးကြရယူခဲ့တာရှင်အဲ့ဒါဆိုအကျွေးရအများကြီးပေါ့သမီးလက်မခံရင်လည်းရတယ်နော်ဒေါ်သနာတယောက်သမီးကိုသနာသွားပါတယ် No မရဘူးမမလက်ထပ်ရမယ်အဲ့ဒါမှပပနဲ့ပပရဲ့ချစ်သူကလက်ထပ်ရမှာလေပပနင်တော်တော်လေးကိုအောက်တန်းကြပါလားတကယ်ဆိုရင်နေဖေယူထားတာလေမမနဲ့ပါဆိုင်နဲ့ငါသာနေဖေကိုမယူရင်တော်ပါတော့မမေရဲ့မမလက်ခံပါတဲ့နောက်တစ်ပတ်မလားမင်္ဂလာပွဲကိုစီစဉ်လိုက်ပါအဲ့နောက်မမရဲ့အခန်းထဲသို့ဝင်သွားပါတယ်သူမမဖိတ်ခေါ်ပဲနဲ့မျက်ရည်စက်တီအလူရက်ကသူမရဲ့ဘာပြင်ပေါ်သို့ဟွနဲတောင်နဲသေးတယ်သွားပြီတစ်လားဟွပပညီဒေါ်တနာတယောက်ဘာမှပြန်မပြောတော့ပါဘူးငါဘယ်လိုလုပ်ရမလဲဟိုလူကြီးကိုယူရမှာလားပပကိုရဲနဲ့ငါသိကျင်နေငါမှာအသေးခွေးဖို့အချိန်တောင်မရပါလားငါအဖေအရွယ်လောက်ရှိတဲ့သူနဲ့လက်ထက်ရတော့မယ်အမတယောက်ငိုကြွေးနေတာဟုတ်တော့သူမလွယ်ရင်ဘယ်သူမှမကြားနိုင်ခဲ့ပါဘူး Boss ဘာလို့သူတို့သမီးပြောင်းတာလဲပြီးတော့ခုနကဖုန်းပြောတာတခင်ကြီးပါဘာလို့ Boss ပုံစံနဲ့ပြောခိုင်းတာလဲမစက်ပိတ်တာဟုတ်ကဲ့တောင်းမှပါလေ Boss သွားတော့ဟုတ်ကဲ့ရောမမရလေငါရဲ့ဇနီးလောင်းကဆီယံအောင်မလေးပေါ့မင်းဘလောက်ထိငါရဲ့တန်ကိုခံနိုင်မလဲလက်ထဲကမမရဲ့ပုံကိုကြည့်ပြီးရှင်နေတဲ့ညို့သခင်အဲ့ဒီအချိန်မှာညို့သခင်ဖုန်းဝင်လာတာကြောင့်ဖုန်းခိုင်လိုက်တာနဲ့တဖက်လူကပါမင်းဘာလို့ပပအောင်မယူပဲမမနဲ့လက်ထပ်ချင်တာလဲပြီးတော့မင်းဘာလို့မင်းကိုအသက်ကြီးတဲ့လူတယောက်လို့ထင်စေချင်ရတာလဲမင်းဘာအကွက်တွေရွှေ့နေရလဲဩနားလေပြီဒါပဲမလားကျွန်တော်မအောင်ညိုတခင်ဖုန်းချပြစ်လိုက်ပါတယ်မင်းရတော့လေဘာလို့ငါ့ကိုပါဆွဲထည့်ရတာလဲကွာဟမ်ခွေးသားတခင်ကြီးကဘော့စ်ကိုခွေးသားလို့ဆဲလိုက်တာလားဒါဆိုတခင်ကြီးကဟဲ့ရောင်ပါဇက်ပိတ်တာငါကစကားတက်တက်ပြောတာကွာမင်းတို့ကငါသားနဲ့ပဲတန်းနေတခင်ကြီးကလည်းဒီကောင်ကတော်တော်အသက်ကြီးကျင်နေပြီထင်တယ်အခုမှ24ပဲရှိသေးတာကိုလေမှန်ပါတယ်ညို့တခင်ဟာအသက်24နှစ်ပဲရှိပါသေးတယ်ဇီးပွားရေးမှာအလွန်နာမည်ကြီးပေမဲ့သူ့ကိုတွေ့ဘူးတာသူ့အဖေနဲ့သူ့တပည့်တွေသာအထူးသဖြင့်တခင်မျိုးရွာဆင်းသက်လာတဲ့သူဖြစ်လို့အယားယာမှာမောက်မှာထောင်လွှားတဲ့သူသူ့ကိုလူတော်တော်များများအသက်ကြီးပြီလို့ထင်ကြပါတယ်အခုမင်္ဂလာဆောင်ကလည်းသူ့အသက်ငယ်တယ်ဆိုတာကိုချပြချင်အောင်ဒါတောင်မှသူ့ရဲ့ဆန္ဒမဟုတ်တဲ့ဦးစေယားတခင်ညို့တခင်ရဲ့အဖေသဘောသာဖြစ်ပါတယ်မမသမီးကိုအမေတောင်းမှမှာတယ်အမေကလေအမေမကောင်းခဲ့တာပါရပါတယ်မမေသမီးနားလဲပါတယ်အိုးနားညိလိုက်တာမနဲ့အစိုးကြီးစက်တည်ရေမရှိမမကတပတ်ခါဆိုရင်ပဲယောက်သားရတော့မယ်ဒါတောင်မှခွင့်လွတ်ပါတဲ့ဒေါ်တနာရှေ့ရောအံ့ဩတယ်သိရလားလေကားဆင်းလာတဲ့ပပရိုင်းစမ်းခက်တန်တဲ့စကလုံးနေနဲ့မမတို့သားမီကိုနှုတ်ခွန်းဆက်နေပါတယ်ပပရဲ့ပန်းတစ်ပတ်ကပြန်ကနေလဲထွက်သွားရတယ်ဒေါ်တနာတီးမခံနိုင်တော့တာကြောင့်ရိုင်းလိုက်ချင်မှာဟေးပပမမေမမလန့်သွားပါတယ်ပပကိုရိုက်တယ်ပေါ့လေကြည့်လိုက်စမ်းပါတမက်ကမအေနဲ့တောင်အသက်သိမ့်မကွာတာကြည့်ထားမင်္ဂလာပွဲနေကြရင်လေမမကတိုက်တိုးမှဆိုပြီးသူများတွေကပြောကြမှာငါဘာငါတိုက်ပဲတူတူနေနဲ့မဆိုင်ဘူးနေသွားချင်တဲ့နေရာကိုသွားပပနင်းကြောင်တော့မမတခါမှတလောက်တော့သမထွက်ဘူးပါဟုတ်အေးစိပဲသွားမှာဖအေလောက်အရွယ်လူကိုလိန်တော်မဲ့မိမရောက်မှာပပမမေစိတ်ထိတ်မှာသမီးကကံမကောင်းတာလို့ပဲမှတ်လိုက်ပါမယ်အေးမသမီးလေးရယ်ဘော့စ်မင်္ဂလာပွဲကတပတ်ခါနော်ဘာဖြစ်လဲအခုချိန်ထိဘော့စ်ကဝိစုံသွားမကြည့်သေးလို့လေမစက်ပိတ်တာငါသိတယ်ဟုတ်ကဲ့ဘော့စ်ပပမမကအသက်ကြီးတဲ့သူနဲ့ယူတော့မှလားနှမျောစရာပဲကွာဝမ်းသာတယ်ဒါမှကိုကငါနဲ့လက်ထပ်ရမှာလေအေးပါမိခင်ရောလိုက်မအားဘူးတဲ့ဒါမဲ့နင်တတိထားနော်ဘာလို့လဲလွတ်သွားတဲ့ငါပြီးမှကြီးမနေနဲ့နင်အဲ့လိုတော်စားမှာညို့တခင်ဆိုတာငါ့ဝီလေအဲ့လိုနဲ့မင်္ဂလာပွဲနေ့ကိုရောက်လာပါတယ်မမေမမရှက်တယ်မမနဲ့
အသက်ကြီးတဲ့သူနဲ့သမီးရဲ့မငိုပါနဲ့အခုချိန်ကပြန်လဲလို့ရတာမှလည်းမဟုတ်တော့တာအင်းမမမမျက်ရည်တွေကျလာခဲ့တဲ့အော်ဒီနေ့အလွမ်းတယ်လို့ပြောပါလားပပစိတ်မရှိတော့ဘူးနော်အင်းမပပရဲ့မမမျက်ရည်လေးထင်ပြီးတော့ပပကိုပြောလိုက်ပါတယ်မမကတော့မမရဲ့လက်ကိုတွဲပြီးမင်္ဂလာခမ်းမအရှိမညို့တခင်ကိုတော့အရေးတောင်မမြင်ရသေးပါဘူးအဲ့ဒီအချိန်မှာဘိသိစီဟာသူတို့သမီးထွက်လာပါပြီခင်ဗျာအဲ့နောက်တကားလေးပွင့်သွားပြီးလှပလွန်းနဲ့သူမလေးကိုငေးကြည့်နေကြပါတယ်သူတို့သားလာပါပြီမမစိတ်ပြက်လက်ပြက်နဲ့အနောက်ကိုလှဲကြည့်လိုက်ပါတယ်အတီပါအသက်40ကျော်ယောက်သားတယောက်ဟင်အဲ့ဒါကညို့တခင်လားတေကနီးရောဟဲ့တူတူပြောပါလူအများရဲ့တီတူပြောတဲ့ကိုမမကောင်းကောင်းကြားနေရပါတယ်သူမရဲ့နေစီထဲမှာပက်တင်ထက်တယ်လို့ပပကတော့ကြိတ်ပြုံးနေခဲ့တယ်အဲ့ဒီလူကသူမရဲ့အနာကိုရှောက်လာပြီးမင်္ဂလာပါချွေးမလေးဟင်ချွေးမညို့တခင်ရရောဘယ်မှာလဲအဲ့ဒါဆိုရင်လူအများကတီတူပြောနေကြတယ်အဲ့ဒီအချိန်မှာတကားဖွင့်နေတာမပြီးတော့ဘူးတရင်အိတ်လို့ရနေတော့ပြီတကားဖွင့်တာနေတာကြောင့်ညို့တခင်စိတ်မရှိပဲတကားကိုကန်လိုက်ချင်မှာအားလုံးရဲ့အကြည့်တွေကိုအပိုင်ယူထားတဲ့သူအထူးသဖြင့်မိန်းကလေးတွေပေါ့ညို့တခင်ဆိုတဲ့အတိုင်းညို့နိုင်လွန်းသူကြီးအသားပြူပြူဘော်ရီကလည်းပြောစရာမလိုနာရန်စင်စင်နဲ့ညခုံးတူတူသူ့ရဲ့နှကန်းသားညင်မြန်းနေတယ်တကယ်ကိုမင်းသားရှုံးလောက်ပါတယ်ပပတယောက်ညို့တခင်စီကအကြည့်မခွာနိုင်မမကတော့ပြောစရာစကားမရှိတော့ပါဘူးတာလာခဲ့မင်္ဂလာပွဲကစနေပြီညို့တခင်နဲ့မမရဲ့အနာကိုရှောက်လာခဲ့တယ်အဲ့နောက်ဒီမှာပဲနေတော့မလားမသွားသေးဘူးလားဟုတ်သွားပါမယ်မမတယောက်စင်ပေါ်တက်ဖို့ပြင်လိုက်တဲ့အချိန်မှာညို့တခင်ကမမရဲ့လက်ကိုဆွဲပြီးငါမအောင်ဧည့်သည်တွေကိုမြင်မြန်ဧည့်ခံပြီးရင်ငါပြန်မယ်ရှင်းတယ်မလားဟုတ်အဲ့နောက်မမလည်းညို့တခင်နဲ့အတူတူဧည့်သည်တွေကိုဧည့်ခံနေပါတယ်ဘလို့ဖြစ်ပြီး तू ကတလောက်တောင်ချောနေရလဲပပတယောက်လွတ်သွားတဲ့ငါကြီးမန်းတိဆိုတဲ့လိုက်ရဲ့စကားကိုသာပြန်ပြီးတော့ကြားရောက်နေပါတယ်သမီးလေးလေးမမနေနော်ဟုတ်ကဲ့ပါမမေမမတကယ်လို့ဗာလဲရင်ပပဘာမှမဟုတ်တော့ပါဘူးအင်းမတကယ်မလေးကားပေါ်တက်ပါဟုတ်ကဲ့မမကားပေါ်မှာဝင်ထိုင်လိုက်တယ်ကားမှန်တကားလေးကနေတစင်မမေနဲ့ပပကိုကြည့်နေတဲ့သူမမကြပါဘူးကားလေးကမောင်းထွက်သွားတယ်သူမညို့တခင်ကိုမတွေ့ရတော့ပါဘူးအဲ့ဒီကားလေးကတော့ခြံဝန်းတကူတဲကိုဝင်ရောက်သွားပြီးတော့အင်ကြီးတအင်ရဲ့ရှေ့မှာထိုးရိုက်လိုက်ပါတယ်။တခင်မလေးစေးလို့ရပါပြီ။တခင်မလေးကြွားပါခင်ဗျာ။ဘော့စ်ကမအားလို့မလာနိုင်ဘူးတင်နေ။ဒီမှာအိမ်မော်ရရှိပါတယ်တခင်မလေး။ခြံဆောင်လည်းရှိပါတယ်။တခင်မလေးလို့ရင်ခိုင်းလို့ရပါတယ်။မိတော်မဆက်ပေးတော့ဘူးနော်။ဟုတ်ကဲ့ရပါတယ်။ဒါဆိုကျွန်တော်ကိုခွင့်ပြုပါအောင်ဗျ။ဟုတ်ကဲ့။အဲ့ဒီလူထွက်သွားပြီးအိမ်ဘော်တယောက်လမ်းညွှန်ပေးတာကြောင့်သူမလေးအိတ်ခမ်းထဲကိုရောက်ရှိသွားတယ်။အင်းကြီးကအလွန်ကြည့်ပြီးခြံဝန်းကလည်းတော်တော်ကျဲတာကြောင့်လမ်းတောင်ပြောင်းနိုင်ပါတယ်။မမအိတ်ခမ်းတကားကိုလော့ချပြီးဂရင်မော်ကိုသူမရဲ့ပင်ပန်းလာပြီးဖြစ်တဲ့ခနာကိုလဲချလိုက်တာနဲ့သူမအလွယ်တကူပဲအိပ်ပျော်သွားခဲ့တယ်။ဒါပေမဲ့အဲ့ဒီအချိန်မှာအိပ်မပျော်နိုင်တဲ့သူကတော့ပပပဲဖြစ်ပါတယ်။ဒါရင်ငါဘယ်လိုလုပ်ရမလဲ။အိပ်မပျော်တာကြောင့်လိုက်ကိုဖုံးဆက်ပြီးတော့ဒုက္ခပေးနေခြင်းမှာဘာလို့မလဲ။နေနဲ့မထိုက်လို့လို့မှတ်ရမှာပေါ့။ရဲစော်စွာတယောက်လုံးရှိနေရပဲလေ။နေယူနေလာနိုင်ညို့တခင်ကရဲစော်စွာထက်ကိုအစတတန်းလောက်ချမ်းသာတယ်လေ။ရုံးရည်ကလည်းချောမနေတာအာနာလည်းရှိတယ်။အဲ့တော့ငါညို့တခင်ကိုအဆုံးရှုံးမခံနိုင်ဘူး။ပပနေမမကိုလည်းတနာစမှာဟဲ့။နေရဲစော်စွာကိုလူလိုက်တာသူ့ကမြဘာမှမပြောချင်ဘူးလေ။အခုသူကန်ကောင်းလို့ပေါ့ဟဲ့။ဟွန်းဟွန်းငါဘဝမှာမမထက်ကောင်းတာတွေကိုပဲလူချင်တာ။အေးမာနေ့တော့ငါဖုန်းချရမယ်နော်โอเค good night နော်ပပဖုန်းချလိုက်ပြီးညို့တခင်ရှင့်ကိုကျမပဲပိုင်ရမယ်မနက်မိုးလင်းတော့အခန်းတကားအနေတစဉ်နေရောင်ကြီးကသူမရဲ့မျက်နှာပေါ်ကိုဖြာချနေရပါသူမစက်အိတ်ချင်ပေမဲ့တခင်မလေးနိုးပြီလားတကားကိုခောက်ပြီးတော့မေးလာတဲ့အတန်းကြောင့်သူမလည်းမျက်လုံးကိုအာကုန်ဖွင့်ပြီးပြေးတဲ့လေတန်နဲ့ဟုတ်နိုးပြီ
တကယ်မလေးရေချိုးပြီးရင်အောက်မှာမနှက်စာလာစားပါနော်음အိမ်နောက်အိမ်ပေါ်ကထွက်သွားပုံရပါတယ်အတန်မကြရသူမလည်းနာယူတစ်ချက်ကြည့်မိလိုက်တယ်ဟမ်အမလေး9:20သိပြီ8:00ကျရင်လူနာတွေလှည့်ကြည့်ရမှာလေအချိန်မရတော့ဘူးမမတယောက်မာရသွန်နီးနဲ့ရေချိုးခန်းထဲဝင်ရေချိုးပြီးအဝေစားလဲကနာယူကြည့်လိုက်တော့9:45သူမအောက်ထပ်ကိုကြပြားကြရဆင်းလာခဲ့ပါတယ်အိမ်ပေါ်တွေကသူမကိုကြောင်စည်းနေကြတယ်အိမ်နောက်တခုခုမေးချန်ခဲ့ပုံနဲ့အပေါ်တက်ကိုအမြန်တက်ပြေးရပြန်ပါတယ်တွေ့ပြီနှစ်ချက်စုံဟွသူမအမြန်မဲ့အောက်ထပ်ကိုပြင်းစင်းလာတာနဲ့မမလေးဖြေးပြေးလာပါမနေ့စာထွက်မပြေးပါဘူးဟွန်းမစားတော့ဘူးကျွန်မဈေးရောက်သွားရမယ်ကျွန်တော်လိုက်ပို့ပေးပါမယ်မြန်မြန်တော့မောင်းပေးပါနော်၈နာရီဆိုတော့ဟုတ်ကဲ့မမလေးကြွပါဘယ်ကပေါ်လာမှန်းမသိတဲ့အနဲ့ရောင်ဝင်းစုံတဲ့လူတေးကြပါတယ်ညို့တကင်းရဲ့လူယုံသူမကိုဈေးရုံလိုက်ဖို့ပေးမှာတဲ့သူမဈေးရုံကိုရောက်တော့ဈေးရောင်ဝန်အတီတီကလူနာတွေတွားကြည့်နေပြီအချိန်ကိုကြည့်တော့၈နာရီ၁၀မိနစ်တော်ပါသေးရဲ့နည်းနည်းပဲနောက်ကျတာလေသူမလည်းကြည့်ရမယ့်လူနာတွေစီကိုတွားတဲ့ချိန်ရက်ဆန်းမမဟင်သူမအနောက်ကိုလှည့်ကြည့်လိုက်တယ်သူမရဲ့ငယ်တငယ်ချင်းအရင်ခောက်ခောက်ပြတဲ့ပန်းလီပါသူမလည်းဆီယံဝန်တယောက်ပေါ့ပန်းဘာလဲငါလူနာသွားကြည့်ရမယ်ငါ့ဟိုတောင်မှမင်္ဂလာဆောင်မဖိတ်ဘူးနော်ဘာလဲနေယောက်ျားကိုလူယူမှစိုးလို့လားဟာနေရလေမမိုးပဲနဲ့ရင်းမနေပါနဲ့ငါမအားလို့ပါနော်မရဘူးငါ့ကိုချော့ဟာငါသွားတော့မယ်နောက်မှချော့မယ်နော်ဟဲမမတွေ့မယ်နင်ငါနဲ့တွေ့မယ်နင်ကလေးမွေးလို့ယောက်ျားလေးဆိုလို့ကတော့ငါနဲ့ပေးစားမှုပြင်ထားဟဟစူတောင်းလေမမကပြောပြီးတော့လက်ထွက်သွားပါတယ်ကလေးတယ်လားယောက်ျားဟိုတောင်ကောင်းကောင်းမတွေးရသေးဘူးလေဟာဘာတွေတွေးနေရလဲနောက်ကျနေပြီမမတယောက်အတွေ့ထဲမှာနင်မျောနေပါတယ်အဲ့ဒီနေရာမမတော်တော်အလုံးရှုပ်တယ်လူနာတွေလည်းအယမ်းများတယ်ညနေတောင်ခုနှစ်နာရီကျော်တော့မှညစာစားရပါတယ်။သူမအိမ်ကိုပြန်လာခဲ့ပြီးခရင်ပေါ်မှာလဲချကညို့တခင်ရှင်ဘယ်မှာလဲ?မမရဲ့မသိစိတ်ကသူ့ကိုတန်းတားနေပါတယ်။အဲ့ဒီအချိန်မှာမမရဲ့ဖုန်းလေးကမြည်လာခဲ့ပါတယ်။သူ့ကိုတတိယပါတယ်ဆိုမှဖုန်းတန်ကအန်ကိုက်။သူမလည်းဖုန်းကိုဖြင်းကြည့်လိုက်ပါတယ်။ဆက်လာတဲ့သူကတော့ပပပါ။ဟယ်လိုပပညီမလေးပြောလေ။မမမနေ့ပြန်အားရမလား?မနေ့ပြန်ဈေးအောင်ပိတ်တယ်အရေးကြီးလူနာတွေပဲရှိရလေမမဂျူတီမကြဘူးပပကိုလာတွေ့ပါနာရင်ဘယ်မှာလဲညီမလေးရဲ့ဘာမှမမမကြိုက်ဘူးဆိုတာသိပေမဲ့အဲ့ဒီနေရာကိုပဲလာခဲ့ပါနော်အဲ့မှာမမလာခဲ့ပါမယ်အဲ့ဒါဆိုဒါပဲနော်ညီမလေးဟုတ်ကဲ့မမအဲ့နောက်မမလည်းဖုန်းချလိုက်တယ်ခုနကတချင်းလေးကိုသူမပြန်နာထောင်ရင်းနဲ့တညာလုံးကုံဆုံးစီခဲ့ပါတယ်ပပကတော့မမနေဘဝပျက်စီးဖို့တာပြင်တာမမတယောက်ကတော့ပပချိန်ထားတာမို့သွားဖို့အတွက်ပြင်ဆင်နေခဲ့ပါတယ်ပြင်ဆင်ပြီးတဲ့နောက်အဲ့ဒီဘာတို့ထိုနေ့ကသူမအလုံးမသွားရတာကြောင့်ညို့တခင်ကလူမလွတ်ပေးပါဘူးအဲ့ဒါကြောင့်သူမလည်းတက္ကစီငါးပြီးတော့ဒါအဲ့ဒီနေရာကိုသွားရပါတယ်သူမဘာရှိရောက်တော့ပပကိုဖုန်းဆက်လိုက်တယ်ပပရေမမရောက်ပြီနော်ဝင်ခဲ့မမအထဲမှာပပရှိတယ်မမလည်းဖုန်းချပြီးတော့အထဲကိုဝင်လာခဲ့ပါတယ်။ဘလို့လဲအစင်သိမလား?ဆေးရော?လူရော?အိုကေတယ်။ပပတယောက်အကြံကြီးတန်နေပါတယ်။မမဘားတဲ့ကိုဝင်လာတာနဲ့အထဲမှာတည်တဲ့အတိုင်းပဲမပြောတော့ပါဘူးလေ။မမပပကိုတွေးသွားပါတယ်။ပပရှိရာကိုရှောင်လန်းလာခဲ့ပြီးတော့ပပစောင့်နေရတာကြားပြီလား?ရပါတယ်။ပပကတွေးကျင်တာပဲကိုပြီးတော့မမကိုဂုဏ်ပြုကျင်လို့ကျောင်းမမကမ်းပိပပမမအကြောင်းသိပါတယ်ဝိုင်းနေပါလေမတော့တတ်ဘူးလေလိမ္မော်ရီဦးသာကမ်းပိလိုက်တယ်မမတယောက်လိမ္မော်ရီကွက်ကိုဘာမှမသိဘဲနဲ့တောင်းမိပါတယ်အဲ့နောက်လဲချောင်းလေးကိုမိခဲဆင်းသွားတယ်လို့ပူသွားရတယ်ပပမမပူတယ်လာခဲ့မမပပခေါ်သွားပြီမယ်နော်မမပြင်ပန်းနေလို့ပါပပမမကိုတွဲပြီးတော့အဲ့ဒီဘားထဲမှာရှိတဲ့အတွင်ကန်းလေးကိုခေါ်လာခဲ့ပါတယ်အထဲရောက်တဲ့အခါမှာတော့ပပမမရဲ့လက်ကိုဖြုတ်ကြပြီးယောက်ျားတယောက်ရဲ့လက်ထဲကိုမမကိုထိအပ်လိုက်တယ်။
ပြောထားတာမမိနဲ့ဘဝပြတ်ပါစေနော်။ Okay ။ငါသွားပြီ။ဒိုကိစ္စကိုအမြန်လုပ်နော်။ပပထွက်သွားတော့မမကိုအဲ့ဒီလူကမမရဲ့ပါပြင်လေးကိုပုတ်တက်ရင်းနဲ့အချောလေးပဲ။ကိုနဲ့ပြောရအောင်ကွာ။မမကိုကိုကိုမနှဲကိုထိန်းချုပ်နေရပါတယ်။အဲ့ဒီလူစီမှသူမဘဝကိုမအံ့နံ့နိုင်ဘူး။ညိုသခင်တယောက်အဲ့ဒီလူကိုဆွဲထုတ်ပြီးကန်ထဲလိုက်ပါတယ်။မမရဲ့ကိုလေးကိုသူ့ဘက်ကိုဆွဲထားလိုက်တယ်။ညိုတခင်ပူပူတယ်ငါသိတယ်မင်းမလို့ဒီလောက်အားရတာလေဘော့စ်ဒီကောင်ကိုဘာလုပ်ရမလဲငါမရဟုတ်ထည့်ရပေါ့လေလေဝင်ပေါက်ဖောက်ပေးလိုက်ဟုတ်ကဲ့မလုပ်ပါနဲ့ဟိုဟိုပပခိုင်းလို့ပါဆွဲခေါ်သွားစမ်းဟုတ်ကဲ့အိမ်နောက်အနှက်ရောင်နဲ့လူနှစ်ယောက်ကထိုသူ့ကိုဆွဲထုတ်သွားပြီးညိုတခင်ကတော့မမစေးမိထားတာကိုသိတာမို့အခန်းထဲသို့မမကိုတွေ့ပြီးတော့ဝင်သွားပါတယ်။သူ့ရဲ့တပည့်တွေကိုအခန်းရှိမှာစောင့်ခိုင်းထားလိုက်တယ်။လာခဲ့မင်းကိုအပူရွှောက်အောင်လို့လှုပ်ပေးလိုက်မယ်။ပျော်ပျော်စွတ်စွတ်နဲ့မမရဲ့ကိုလေးကိုဆွဲပွေပြီးရေချိုးကန်းနဲ့ကိုခေါ်လာခဲ့ပါတယ်။ညိုတခင်ရှင့်ကိုချစ်တယ်ချစ်တယ်လို့ပြောနေရလေ။မမညိုတခင်ရဲ့လက်တိုင်းတစ်လျှောက်အနမ်းနေချွေနေခဲ့ပါတယ်။ဟဲ့ကောင်မလေးမင်းကငါလက်ထက်တာငါရဲ့တန်ကိုခံရအောင်လို့တော့အခုမင်းတောင်ငါခရရမှာလားခက်လိုက်တာကွာညိုတခင်စကားပြောလို့မပြီးသေးမမသူ့ရဲ့နှကန်းကိုသူမရဲ့နှကန်းနဲ့ဖိကက်ပြီးနန်းဆိုင်လိုက်ပါတယ်သူမရဲ့နှကန်းတွေကအရန်ကိုချုံမိနေပါလားညိုတခင်ရေချိုးကန်းစီကိုဥတည်နေတဲ့ခြေလမ်းတွေကိုရက်တံပြီးဂရင်စီတို့သူမကိုပွေ့ချီသွားပါတယ်မမကိုဂရင်မော်ကိုလှဲပေးပြီးသူကအပေါ်ကနေအုံမိုးလိုက်ကသူမရဲ့နှကန်းတွေကိုအငမ်းမရနန်းဆိုင်လိုက်တယ်သူမရဲ့ကိုတင်းတန်းကသူ့ရဲ့နှာခေါင်းထဲမှာထွက်ချိုလုံးနဲ့သူမရဲ့နှာခေါင်းကသူ့ရဲ့ရှင်ဘက်ကိုငရဲမိလို့ပူလောင်စေခဲ့ပါတယ်။ညိုတခင်နှစ်တိုင်ကိုဆွဲဖြုတ်ပြီးအင်းကြီးကျဲသီးတွေကိုဖြုတ်ထုတ်လိုက်ပြီးတော့အဝေးကိုလွှင့်ပြလိုက်တယ်။မမရဲ့အပေါ်အင်းကြီးကိုလည်းဆွဲထုတ်လိုက်ပြီးတော့သူမရဲ့လဲတိုင်းတစ်လျှောက်ကိုအနမ်းနဲ့ချွေချလိုက်ပါတယ်။စေးမိတာမင်းမဟုတ်ဘူးကိုပါ။မမခေါင်းနေမှုတလူလို့ဖြစ်နေပါတယ်။ဒီနေ့ငါ့ကိုဘယ်သူမှလာမနှိုးပါလားညတောင်ညို့တခင်ကိုအိမ်မက်မက်သေးတယ်ရေလုံးကိုမဖွင့်မဲနဲ့ပါဇက်တရန်နေတဲ့သူမကိုကြည့်နေတဲ့ညို့တခင်သူမရဲ့နှကန်းကိုအားရပါရနန်းချင်ပေမဲ့အရှိန်တက်နိုင်မှာမဟုတ်ပါဘူးအဲဒါကြောင့်သူမရဲ့ပါပြင်းလေးကိုသာတစ်ချက်ပဲနန်းဆိုင်လိုက်တယ်နန်းခံလိုက်ရတာမို့မမရဲ့ပါပြင်းလေးကနေရပြီးမျက်လုံးကိုကမန်းကရန်ဖွင့်ကြည့်လိုက်တယ်ဟင်ညို့ညို့တခင်ရှင်ဘလို့ပြစ်ပြီးတော့အင်းကြီးမဝင်ထားတာလေပြီးတော့ကျမနဲ့တကယ်တင်နေညို့တခင်အပေါ်ပိုင်းပလာနဲ့မို့သူမရှက်သွားရပါတယ်မင်းမမတ်မိဘူးလားညို့တခင်ပြောမှသူမတတိယသွားတယ်သူမကိုပပအချူရိုက်တိုက်တယ်ယောက်ျားလေးတယောက်ကသူမရဲ့မျက်နှာကိုပွတ်တက်နေတယ်နောက်ပြီးတော့ညို့တခင်ကသူမကိုပွေခေါ်သွားတယ်ဒါဆိုသူမကိုသူမပြန်ကြည့်လိုက်ပါတယ်အဖြူရောင်ကုန်းဆောင်လေးကိုရှင်ဘတ်တိပတ်ထားပြီးတော့သူမညို့တခင်မတွေ့အောင်ကုန်းဆောင်လေးကိုအတာမလိုက်ကသူမကိုကိုပြန်ကြည့်လိုက်ပါတယ်အမလေးဝင်းလေးစလေးဖြစ်နေတယ်သူမဘာဖြစ်တာလဲရှင်လူရောက်မှာကျမစေးမိထားရင်ရှင်ရေချိုးကန်းနဲ့ခေါ်ပြီးတော့ရေစိမ်ပေးလိုက်ပါဘာလို့မစက်ပိတ်တာဘာမှမပြောနဲ့မင်းကဆေးရဝင်ဖြစ်ပြီးတော့ကိုကိုကိုပြန်မစစ်တတ်ဘူးလားဘလို့မင်းရဲ့နှကန်းကငါရဲ့စိတ်ကိုကြွားစီတယ်လေရှင်မင်းကိုပထမဆုံးကတော့တာမမဲထင်တာအခုတော့နတ်ဆိုးတောင်အရေးပြောစေနိုင်တာပဲဟွန်းဟွန်းကျမရှင်မိမလို့နေကျမကိုလူမုံများမယ်ကျမရှင်ကိုလက်ထက်ထားတာလည်းအကျွေးချေဖို့လေနောက်ပြီးတော့ကျမဆင်းရဝန်လူခဲ့တာရှင်ကအမြဲတမ်းလူတက်နေတာရှင်တို့သခင်မျိုးကလူတွေအားလုံးကအတူတူကြီးပဲโอเคလေမင်းကဒီလိုဆိုရင်ငါကလည်းမင်းကိုရွေးစရာနှစ်ခုပေးမယ်နှစ်ခုတည်းကတစ်ခုလုံးမယ်ဆိုရင်မင်းရဲ့အကျွေးတွေကိုငါလုံးဝမယူတော့ဘူးနံပါတ်1ငါရဲ့ဇနီးလို့နံပါတ်2ငါရဲ့နံပါတ်2ကိုပဲရွေးတယ်ရှင့်ရဲ့ဇနီးတော့မလုံးနိုင်ဘူးကဲပြောရှင့်ရဲ့နံပါတ်2ကဘာလဲငါမရလုံးရမယ်လို့ပြောမလို့လေဘာဒါကရှင့်အချက်ကင်တာလားကိုကအချက်မကင်တတ်ပါဘူးတနက်ပဲကင်တတ်တာအိမ်တော်ညို့တခင်ကခါးကြားထဲရတနက်ကိုဆွဲထုတ်ပြီးသူမကိုပြလိုက်ပါတယ်ဟင်ရှင်စကားကိုကမပြောနဲ့နော်
ပါလေမရဘူးမင်းမဲနှစ်ဆိုဂရစ်တီကိုသွားပြီနော်မနှက်ပြန်အိမ်ပြန်လာမယ်အိမ်မှာပဲနေနော်မရဘူးဆင်းရုံသွားရမယ်ဟိုမှာလူနာတွေရဲ့အတက်ကပို့ပြီးတော့အရေးကြီးတယ်လေကိုထက်အရေးကြီးတယ်ပေါ့ငါစိတ်ရှိလက်ရှိဖဏိုင်းရရင်တော့လေဘာပြောတယ်သွားပြီအင်းကြီးကိုမြန်မြန်ဝတ်ပြီးထွက်သွားတဲ့ညို့တခင်ရဲ့ကြောပြင်ကိုသာငေးကြည့်နေရပါတယ်ကျေးဇူးတင်ပါတယ်ညို့တခင်ကျမရဲ့ဘဝကိုရှင့်စီကိုပဲပေးအပ်ရလို့လေအိမ်နေရမမပြန်တော့မိုးတောင်လင်းနေပါပြီမြန်မြန်ရေချိုးအဝတ်စားလဲပြီးမနှက်စာမြန်မြန်စားကစေယုံတို့ကြည်တက်ခဲ့ပါတယ်အိမ်နေရရစာညို့ရဲ့တခင်လူယုံကလိုက်ပို့ပေးပါတယ်ညို့တခင်ကတော့လာမယ်ပြောပြီးတကယ်တမ်းမှာတော့အရေးတောင်မတွေ့ရပါဘူးမမဆေးရုံရောက်တော့ခါတိုင်းလိုပဲတူဦးရီတော်တငယ်ချင်းဖြစ်တဲ့ပန်းနဲ့သားစားလိုက်နောက်လိုက်နေနေခဲ့ပါတယ်အလုံးမှစိတ်နဲ့ပြီးလူနာတွေပေါ်အယံကူးဆိုင်တဲ့မမသူမဟုတ်တော့တယ်လို့စိတ်နဲ့လူနဲ့မကပ်ပါဘူးဒေါက်တာဒီလူနာကဆေးထုတ်ရမယ်လေအော်ဒေါက်တာလူနာကထုံဆေးထုတ်ရမှာလေဘာလို့မေဆေးပလင်းကိုကိုက်နေရလဲအော် sorry နော်မမဒီနေ့စိတ်နဲ့လူနဲ့မကပ်လို့သူနာပြိုးကပြန်ပြောပြပေးရတဲ့အထိသူမစိတ်နဲ့လူနဲ့မကပ်ပါဘူး။တာမန်လူနာတွေကိုသွားကြည့်ပြီးမို့ဒီနေ့တော့ခွဲစိတ်ပြီးတဲ့လူနာတွေကိုသွားကြည့်ရမယ်။သူမခွဲစိတ်ပြီးကစားလူနာတယောက်စီကိုအသွာသူမရဲ့လက်ကိုတစုံတယောက်ကလမ်းဆွဲလိုက်ပါတယ်။အဲ့ဒီနေရာကခွဲစိတ်ကစားလူနာအခန်းကြီးရှိတဲ့နေရာမို့တာဝန်ကြားတဲ့ဆရာဝန်တွေကလွှဲပြီးကျန်တဲ့သူဝင်ထွက်ခွင့်နှစ်ရက်လောက်ပိတ်ထားပါတယ်။အဲဒါကြောင့်အဲ့ဒီနေရာမှာလူမရှိပါဘူး။သူမတယောက်တည်းသူမရဲ့လက်ကိုလမ်းဆွဲတဲ့သူကတော့ဟေးရဲကြစွာမမမင်းကိုကိုအရင်တရီရတာပဲကွာရဲကြစွာကသူမကိုဆွဲဖက်မယ်ပြုစိန်မှာတော့မမကအတင်းတွန်းထုတ်လိုက်ပါတယ်အိုးရှင်ဒါဘာလုပ်တာလဲကျမလူနာတွေကိုကြည့်ရအောင်မယ်နောက်ပြီးတော့ကျမအပြိုလည်းမဟုတ်တော့ဘူးကျမအိမ်အောင်ပြုတ်ပြီးသွားပြီပြီးတော့ပပနဲ့ရှင်ကလည်းချစ်သူတွေလေမင်းအလုပ်ချိန်ဆိုတာကိုနားလည်ပါတယ်ကိုတားမှမာတယ်ကွာမင်းကိုညာနေရမလားယင်မင်းလက်မထက်ရသေးပါဘူးဟုတ်တယ်မလားပြီးတော့ပပအလက်ကားပါကွာကျမခင်မိုးရှိတယ်လွန်ခဲ့တဲ့နေ့ရက်3ရက်လောက်ကပဲကျမမင်္ဂလာဆောင်းလိုက်တာဘာလို့လဲငါပဲရဲစော့စွာအတန်နာရာကိုလှည့်ကြည့်လိုက်တယ်ကိုရန်တော်နှစ်ယောက်ကဘေးတစ်ဖက်တစ်ချက်ကနေပါလာကြပြီးစတိုင်မိုက်မိုက်နဲ့ရန်နေတဲ့သူဟင်ညို့တခင်ဟုတ်တယ်ငါပဲမီးကငါမိမနဲ့ပတ်သက်ဘူးတာလားပတ်သက်ဘူးတာမဟုတ်ဘူးပတ်သက်ချင်သေးတာအခုထိလေဘာပြောတယ်ညိုသခင်ဒေါသထွက်သွားပါတယ်ကဲကွာရဲစော်စော်ကိုနှစ်ချက်ပိတ်ထိုးပြီးတော့စောင်းကန်ထဲလိုက်ပါတယ်ဘာဖြစ်နေကြတာလဲအဲ့ဒီအတန်ကမမလှည့်ကြည့်လိုက်တော့ဟိတိတ်ပြီးစေးရုံအုပ်ကြည့်အတန်လာရဘက်ကိုရဲစော်စော်နဲ့ညိုသခင်နဲ့ကြီးမိကြပါတယ်စေယုံအုပ်ကြီးတယောက်တည်းမဟုတ်ပန်းလဲပါပါတယ်တကယ်တော့ပန်းကစေယုံအုပ်ကြီးရဲ့သမီးပါတောင်းမှပါတယ်စေယုံအုပ်ကြီးခွဲစိတ်ပြီးကစားလူနာဆောင်ရှိမှဒီလိုမဖြစ်တင်တာသိပေမဲ့ကျွန်မတောင်းမှပါတယ်တော်တော့ညိုကပိတ်ပြောလိုက်ပါတယ်အဲ့နောက်စေယုံအုပ်ကြီးဘက်ကိုလှည့်ပြီးကျုပ်ကိုသိတယ်မလားမင်းဟာညိုတခင်လားဂုံတရင်ရှိတဲ့သူကဘလို့ဖြစ်ပြီးတော့ကျွန်တော်ရဲ့နှိမ့်ချလာတဲ့စင်းကိုရောက်နေရလဲဗျာစင်းဟုံအုပ်ကြီးတယောက်တည်းမဟုတ်ပန်းလဲပါတယ်တကယ်တော့ပန်းကစင်းဟုံအုပ်ကြီးရဲ့သမီးပါတောင်းမှပါတယ်စင်းဟုံကြီးခွဲစိတ်ပြီးကစားလူနာဆောင်ရှိမှဒီလိုမဖြစ်တင်တာသိပေမဲ့ကျွန်မတောင်းမှန်တော်တော့ညိုကပိတ်ပြောလိုက်တယ်အဲ့နောက်စင်းဟုံအုပ်ကြီးဘက်ကိုလှည့်ပြီးကျုပ်ကိုသိတယ်မလားမင်းကညို့တခင်လားဟုတ်တယ်ဂုံတရေရှိတဲ့သူကဘလို့ဖြစ်ပြီးတော့ကျွန်တော်ရဲ့နှိမ့်ချလာတဲ့စေယုံကိုရောက်နေရတာလေဗျာစေယုံအုပ်ကြီးရဲ့စကားကြောင့်မမနည်းနည်းတောင်ရည်ကျင်သွားမိပါတယ်ဒါမဲ့မနှဲအောင်ထားရတယ်ခမ ्या ပုံမပြောနဲ့ဒီနေ့မမခွင့်ယူမယ်မနှက်ပြန်လဲစေယုံမလားဟုအဲ့ဒါလားပြောတာညို့သခင်နဲ့မမကဘာဆိုင်လို့လဲကျွန်တော်ရဲ့ဇနီးစေယုံအုပ်ကြီးဘာမှပြန်မပြောနိုင်တော့ပန်းလဲအတူတူအိမ်အောင်ညို့သခင်ကမမရဲ့လက်ကိုဆွဲပြီးစေယုံနေရာထွက်လာခဲ့တယ်။ကြံခဲ့တဲ့ရဲကြော်စွာပန်းနဲ့စေယုံအုပ်ကြီးတို့ကတော့ကြောင်ပြီးကြည့်နေကြတယ်။လွတ်တော်ညို့သခင်ကျမလှုပ်လို့ရမယ်။ပါစပ်ပိတ်တာ
牛得看，多多多大穿的帮下巴嘞，那边对着的呀嘞，一天到晚的呀嘞，人哪都鼓弄嘞，里面的巴嘞。喂，妈妈我家嘞一天偷这边，对啊，妈妈也被那那边了，留在门面上面嘞。boss， 陪我猫呀么嘞？哎，我猫，念念 ，OK。牛得看着，刚刚提的下啥的呀？干猫奶奶，多多主动的老爸呗。妈妈咯。牛得看不过龙娃来没来哦？哎呀，弟弟，你哪一书包里把嘞？哎呀，多先生，牛得看谁多里来哦？对喽，妈妈来明明先来把嘞。哎呀，杜妈也来过随便，哎，包得西多，哎，包里有姑爷那里吧？这样妈妈还也咋办哦？妈妈也来过随便，哎，看是有屋顶里来多，哎呀，阿先生阿皮喽，离开了呀嘞，阿娘还带呀把嘞，弟家嘞。都也安内，都嘛有水泥阿造，都嘛里阿娘个来泥阿嘞。一看这个物，中个内上不来的，阿么嘞？牛得看，一看这个物，干柴来打造，妈妈懒惰罢嘞。牛得看啊，妈妈懒惰嘞，一屁股坠地，奶奶里不用来罢嘞。阿里一屁股，妈妈让么坠来不？牛得看啊，一看这个物落差来比，妈妈有个人么端茶个，都话阿婆阿内欧姆来的。牛得看，怎么露娜有端这样美？没啊，这个露娜姐姐那包里好了啦，先把我收入在哪里？牛得看啊，妈妈也包里配备，妈妈嘞一点功用他来包里，怎么是样美？露娜这样嘛包？大叔爷丢哪个？表表叔叔呢？牛得看啊，妈妈也卡里亚那边都也帮我妈背上来的，先把路找来。妹妹露娜姐妹说：“哎，那牛得看啊，那个蛋我随便比，眼睛在地里飘来罢了。妈妈说人哪来他嘞？牛得看啊，这才准备着，妈妈也没事了，都把我甩来了的。哎，牛得看那边呢，人搬的压力嘛，干压力。咋？好的，干嘛里条收着哪里？把表嘞？妈妈他饿了。”牛得看奶奶日间多没把嘞，真的呀呗，把这个嘛，哦，谁呀提了把嘞？牛得看，不要搞嘛嘞，多爱拉没得呗，啥拉嘞？提这样嘞哟？妈妈也是干么送给牛得看啊？妈妈也那看里有水有笔，难出来把嘞。哎那，妈妈也那看里样的画笔，杜妈也那那有都改不了表来把嘞。哎，你搞嘛嘞？那么呀，小妈妈嘞嘞，哎。妈妈是多呀，爸嘞，爸嘞呀，半夜里单多呀嘞，地铁呀里有，都买了茶啦啦。阿姑，谁来陪我啦？地老妈宝。哎，先生，怎么先帮妈妈唱节目？哎呦，怎么哦？地铁卡嘞是俺们送的吧？哦，牛得看啊，你也得别对嘛。妈妈也爸嘞有拿来打造嘛。是卡这空票得钱了没？是卡拿没钞银，那看我拿嘛咯？牛得看是家长，妈妈爸妈别么表扬吧哦。妈妈嘞，牛得看上班嘞，那边的伢嘞有谁来陪你伢爸嘞？牛得看阿罗，妈妈也念叨，龙娃明天别么看。杜妈有今年第二亩，妈妈阿罗刚我到我查爸嘞。这批皮呢，牛得看上官嘞有，为么么的为多个伢嘞？牛得看嘞那么白，杜妈也过来有，上个嘞杜爷上官嘞有吹不来爸嘞。先喏，表差了没呢？妈妈嘞，自家表没表来喏。哎，你猜嘛？牛得看风啊，差没拉开罢了。牛得看嘞，随便那边嘞，风我赶来的。这排路啊咯，牛得看一排，五十样得看嘛。Hello， 大，一排表没？一排，大嘛啊，大呗。哎，那牛得看风差来的，风嘛一排背来罢了。第一猜我。来了么？看那妈妈咯，牛得看阿婆阿内，是跟那太阳来办的。怎么谁用变着呢？比如我那边嘞，怎么老是没？阿哥哥，路灯真是把我弄掉了。哥啊，爹妈咋咋的那么少？哥你留下来请你到嘛？没啊，哥那阿婆变你们变哪木啦？谁？爸嘞，我搞野草草，得这样的啦。牛得看啊，是跟那太阳比。妈妈也不空那不顾，都也来点点盘走比了。那样子多，妈妈也顾留甩开来的。
Yo tak kan? Si mahu tarik macam ni. Cuma aku ini awak si mahu dia apa ni bi? Aneh sangat. Si cuma tak kau ngekot ini. Si di luar macam apa mahu? Mama ngoni barai. Yo tak kan kau tak kulo putu tanya bi. Balik lu pakai yang mana betul mahu? Mama ngoni lah. Tu ye si baku. Amnya ngene tura tetang puna ya ramu ba. Keba, mengunai lo no. Kutang mama re. Ku marah ba gua. No, lima ba re. Tiba ba ro. Kutang mama re gua. Kami li. Ku minsi u menara ba u. No, ku tua bi. Aina nyu tekene. Inci piang wen biro. Tua tua ba ro re. Mama tiap te. Akane ma jeng unik ke re. Lu yo ma. Tu miau piang ma cobe ne. Tua tua ya la. Boss, jika awak jadi seorang yang bangbi, jangan rugi mengenai acara itu kau ni lah. Tapi lagi, okay. Boss, diri awak, disapa buat mana? Hau pare, aku belum tahu. Ngah tua ramai, okay boss. Aina nyu tak ke? Adi ni ane cuman ke pare? Tengah ni dah, sunya ni le adi ikhanga nyu tak ke cuman ke le? Adi cima tu ye phone la raja, nyu tak ke phone u dekat di la de. Nyutakim nyana dekulo, meh mau tuaran pongsan. Fongo makan cimi meh. Hello, Jerana, jo. Kuku, Jerana li, lantai ni pjana bi, ti lah, arah kuku la tua meh no. Nyutakim aro, nolu dekone pjo bi, fongsa lai pare. Jerana sura, nyutakim ho, ati yaya asyik yaya, shume meh ma li. Dah le, nyutakim sisi ni jau ma. Tuma le, papa ne tuma cana bau. Adi cima be, tu ye fong a, lau tu jeng temi lara cao. Baik, kuku, jerna u, do, ngamela u. Yu tu ken fong cap jenai baik. Dame, lau tu tu jeng fong we lara jenai cao. Agua, miao pion ni ali, fong macam ni lu, asam masih ramai ma. Si, ok, he? Yu tu ken fong u pion cimi ho, jom mama le. Ha, baby. Yo, kau tahu mama ni no, kau kau nak ke mana? Malah ni, lu jom mah. Mama le phone cap jenai de, nyu tu ke, kau amian zon dong ni mau nak ke pare? Ayau to. Yo, bema le, apa mama pos? Mana cara ni sih masa bahu? Aku tak boleh belum lupa. Be, ngaju tak lagi me? Si, macam ni, be ni ni, ho ke pos? Nyu tu ke. Mana sahaja juga lo, apa jago jangan kepar eh. Embolia tu cangsi ni cara. Hei, bosca, tak kemar liu, tak kecita no? Iya, mana sahaja juga tak beri no? Yo le, akan jago kau le de. Malah ne, dia ada ni jene. Yo, he? Yo ye dan jau, mama le lantau ayah par eh. Tuma ye akan jago, nyamnya pun lai do. Yo. Mama menyayi di wajah langkah pare. Nyuwa kena umbi sebuah bawa menasa pegang cahaya de. Aina, mama ikut liu suai panai de. Daya sura tu duit ni dia lau cahdalu. Yo, kena kali ku mahu orang mahu bau di tai di cahdi aku. Emma, nyuwa sekarang mesum dekin. Mama ye sekarang ku sesu ni di tai. Si balu cemau dia mencora le. Mama le, Andrew semeni jenah bau, bela memihat semu. Arah jauh, sejauh ni apa le? Hala, cerai dah gua, meliu, kulong wa songsong makanai no. Yo le, tu mai kulong liu, jengkun nama, tinca soane petalai pare. Mama le, yo ye kaliu biar biar petalai de. Tu mai tu, luar ni lemala. Aina yo wa, tu mai kulong liu pelobi. Mesti liu suai biru, anak ni cuci lagi barai. Mama le, nyuwe anak liu jinak soane, kayu lagi de. Aina nyuwa, tu mai nak kayu liu, anggam ya nasi piane. Mama tu dongtau dongtau, melut cemau. Nama adi piawan abi, mama ye nak kayu tali liu, anak ni jadah lagi de. Yo, mian nak kaya, ayam tu le? Si? Keba, mana sah sah lah yo no? Mama kelilit dia tu, kau lihat ni biro, mana sah-sah bu, sebab mama cari pare. Aina, nyusir aku tadi yang tua bi, kau lihat dia mana biro? Yo,
ရှင်သမားကိုတကယ်ချစ်တာလားယင်မမရဲ့အမေကြောင့်ညှို့တစ်ချက်ပြုံးပြီးမမရဲ့ဘေးမှာဝင်ထိုင်လိုက်ပါတယ်သူမရဲ့ပြေကျနေတဲ့ဆန်ရွယ်တွေကိုတတ်တင်ပြီးရင်မင်းကကိုယ့်ကိုယုံလားကျမကိုကိုကိုတတ်တောင်ရှင်းကိုပို့ယုံတယ်ကိုမင်းကိုချစ်တယ်မင်းရဲ့နှကန်းသားလျာကို့ကိုစေးဆွဲတယ်လို့စွဲစီတယ်မင်းရဲ့ကိုတင်ရှင်းနာကိုမရရင်လည်းကိုလုံးဝမနေနိုင်ဘူးအရာတွေကိုမင်းသိရလားကျမလည်းရှင့်ကိုချစ်ပါတယ်ရဲစော်စော်ဟာ stop အဲ့ဒီကောင်ကြောင့်မပြောနဲ့မင်းကိုကိုလုံးဝလက်လို့အဆုံးရှုံးမင်းကိုလုံးဝလက်လို့အဆုံးရှုံးမခံနဲ့တော့ဟင်ဘာလို့လက်လို့ရမှာလဲနောက်ကျရင်မင်းသိနိုင်မယ်ပြဿနာအခုမှစတာကဲပါမနှက်စာစားပြင်ကိုနဲ့လိုက်ခဲ့တော့ဟုတ်ညိုတခင်နဲ့သူမရဲ့ကောင်းလေးကိုအသားလေးထုတ်လိုက်ပြီးပါလေးကိုငုံနှံလိုက်ပါတယ်မမရှက်သွားပြီးတော့ပါလေးတွေကပန်းရောင်တန်းသွားတယ်ညိုတခင်ကပြုံးပြီးတော့အခန်းပြင်ကိုထွက်လာခဲ့ပါတယ်လောင်းဟုတ်ကဲ့ boss ညိုတခင်နဲ့ကိုရန်တော်တယောက်ကိုခေါ်လိုက်ပါတယ်ဒီညပါတီကိုရောမာလိုက်လိုက်မယ်အဲ့ဒါကြောင့်သူ့ကိုအလှပြင်ဖို့ချိတ်တန်အလှဖန်တီရှင်တွေကိုခေါ်ခဲ့လိုက်ခဏနေရောနဲ့အဝတ်စားသွားဝယ်ပေးရမယ်၃နာရီလောက်ကြာမယ်ပြီးရင်ပြန်လာမယ်ငါပြန်လာရင်အစင်သိဖြစ်ပါစေနော်မဖြစ်ရင်တော့သိရမလားဟုတ်ကဲ့ boss သွားတော့အဲဒီနောက်ညိုလေအပေါ်တက်ကိုပြန်တက်လာခဲ့တယ်အခန်းတစ်ခါကိုမခောင်းမိပဲဒီတိုင်းဖွင့်လိုက်တော့မမျောနိုင်မဲ့ရေချိုးပြီးခါစားမို့တပတ်ဖြူရောင်လေးနဲ့ရင်ရှားထားတဲ့ရောမမကိုတွေးလိုက်ရတယ်မမတယောက်လည်းအယမ်းရှက်သွားတာကြောင့်ညိုခဏလောက်အပြင်ထွက်ပေးပါလားယင်အဝေးလဲရအောင်မယ်လေစကားတွေကလည်းထင်နေပါတယ်ညိုတခင်ကတော့ကြောင်ပြီးတော့ရက်ကြည့်နေတယ်ခဏကြာမှသတိပြောင်းဝင်ပြီးတစ်ချက်ပြုံးကအပြင်းမထွက်ဘဲနဲ့အခန်းထဲကိုဝင်ပြီးတကားကိုပိတ်ပစ်လိုက်ပါတယ်ပြီးတော့မမစီကိုတလန်းချင်းလှမ်းသွားလိုက်တယ်မမကလည်းတလန်းပြီးတလန်းအနောက်ကိုဆုပ်ဆုပ်သွားပါတယ်နောက်ဆုံးတော့မမကရင်မော်ထိုင်ရကျသွားတယ်ညိုတခင်ကမမရဲ့အပေါ်ကနေအုံမိုးလိုက်တာကြောင့်ညိုလှုပ်ပါအပြင်းသွားမယ်မလားနောက်ကျနေမယ်လေဖဲ့ပါကျမအဝတ်လဲရမယ်လေမလို့ဘူးကိုမိမကိုအခုမှအနီးကမြင်ရတာလေသူမရဲ့ကိုလုံးလေးကိုကရင်မော်ဆွဲလဲချပြီးတော့သူမရဲ့လက်တိုင်းကိုအနမ်းနေချွေလိုက်ပါတယ်ညိုကမမရဲ့နှကန်းလေးကိုနမ်းဖို့ရွယ်လိုက်ပါတယ်မမသိပါတယ်သူသာသူမရဲ့နှကန်းကိုနမ်းပြီးရင်အချိန်တက်နိုင်မှာမဟုတ်တော့ဘူးလေအဲဒါကြောင့်သူမရဲ့နှကန်းကိုသူမရဲ့လက်နဲ့ကားလိုက်ပါတယ်ညိုကတော့တစ်ချက်ပြုံးလိုက်ပြီးမမရဲ့ကိုဘွားနေဖယ်ပစ်လိုက်ပါတယ်သူမလည်းကျွလွနီနီတပတ်ကိုအမြန်ပြင်ပြီးတော့ဝင်လိုက်ရတယ်။ပြီးတော့ဇက်ကနေထားရလိုက်ပြီးညို့ရဲ့ပါတစ်ချက်ကိုနမ်းပြီးတော့အဝတ်တွေကိုကောက်ခါရေချိုးကန်းတွေကိုပြေးဝင်လာပါတယ်။တရက်တစ်ပြက်အနမ်းမို့ညို့လည်းကြောင်နေရပါတယ်။နောက်မှကလေးမလေးကတော်တော်တက်နေပါလားကွာ။မမရေချိုးကန်းတွေပြေးဝင်ပြီးတကားကိုလောချလိုက်တယ်။သူမရဲ့ရင်ဘက်ကိုလက်နဲ့ဖက်နဲ့ဖိရင်နဲ့ရင်ခုန်တန်တွေတတိန်တင်းကိုပုံမှန်ပြန်ပြည့်အောင်လို့ထိနေရပါတယ်အပြင်မှာညှို့ရှိတာမို့သူမဒီထဲမှာပဲအဝတ်လဲရမယ်မိနစ်20လောက်ကြာပြီးတဲ့နောက်မှာတော့သူမရေချိုးကန်းထဲကနေထွက်လာခဲ့တယ်ဒါမဲ့ညှို့ကိုမတွေ့ရတော့သူမလည်းပြင်စရာရှိတာပြင်ပြီးအောက်ထပ်ကိုဇင်းလာခဲ့ပါတယ်တွေးပါပြီအဲကန်ထဲမှာမိမိကြီးထိုင်နေတဲ့သူမလည်းအဲကန်ထဲကိုဝင်လာခဲ့လိုက်တယ်ညှို့တယောက်တည်းမဟုတ်အမျိုးသမီးတယောက်နဲ့ပါညှို့ဩညှို့လာပြီလားသွားရအောင်လေကိုကိုဒီမိမကဘာတူလဲမှတ်တာအဲ့ဒါငါဇနီးလေဘာကိုကိုဘာလို့ရတနာကိုလိမ့်တာလဲညို့ဘာရည်လဲလာခဲ့ရောကိုရှင်းပြမယ်အရင်ဆုံးသွားရအောင်နော်ညို့လည်းမမရဲ့လက်ကိုဆွဲပြီးတော့ကားစီကိုဦးတည်ခဲ့လိုက်တယ်ညို့ကားထဲကိုမမကိုထည့်ပြီးတော့သူကတော့မောင်းသူနေရာမှာဝင်ထိုင်လိုက်ပါတယ်ပြီးတော့သူတို့ရဲ့ကားလျာမောင်းထွက်လာခဲ့လိုက်တယ်။အဲ့ဒီမိမကဘာတူလဲ Sorry boss မသိရင်ဘာမှလုပ်လို့မရဘူး။ရတနာတယောက်ညိုတခင်ရဲ့လူတွေကိုမင်းနေပါတယ်။ညိုတခင်ရဲ့လူတွေကလည်းလုံးဝမဖြစ်။တွေးကြသေးရပေါ့။အဲ့ဒီနောက်ရတနာထွက်သွားပါတယ်။ညိုတခင်ရဲ့လူတွေကတော့ပြုံးစစ်စစ်နဲ့ကြံရိတ်ခဲ့ကြတယ်။ညို့ဖြစ်လေ။ तू ကဘာတူလဲလို့။ तू မအောင်မကြည့်ပဲကားမောင်းနေတဲ့ညို့မမကတော့ဒေါသထွက်နေပါတယ်။ကဲပါ၊ကိုပြောပြပါမယ်။
သူ့နာမည်ကယရနာတဲ့อืมကာမောင်ရင်နဲ့မမကိုယရနာအကြောင်းပြောပြနေတယ်ညို့ခါတိုင်းဆိုရင်ဘသူ့ကိုမှသူမရှင်းပြတတ်တဲ့သူလန်ဒန်ကပြန်လာတာမကြသေးဘူးလေသူ့ရဲ့မိဘတွေကကိုနဲ့စီပွားရေးအတူတူလုပ်ရင်းနဲ့တီးကြတာအရန်ကြီးရင်းနေတာလည်းမဟုတ်ပါဘူးอืมဒါမဲ့ तू ကကိုကိုတဲ့ညို့လည်းကားကိုထိုးရလိုက်တယ်ပြီးတော့မမရဲ့ပါလီကိုနမ်းလိုက်ပြီးစိတ်ချမင်းတယောက်တည်းကသာကိုရဲ့အင်ဂျယ်လေးပါပဲမင်းတယောက်တည်းကိုပဲကိုကချစ်တာမင်းတယောက်တည်းပဲနော်ပထမဆုံးနဲ့နောက်ဆုံးပါပဲစိတ်ချကိုသူ့ကိုပြောမယ်နောက်အဲ့လိုမခေါ်နဲ့လို့လေကိုရဲ့ချစ်စနီးလေးကမကြိုက်ဘူးလို့ပါပြောလိုက်ပါမယ်อืมလိမ့်ပါတယ်ညို့ရဲ့ကောင်းလေးကိုပို့ပြီးဆီယမိုင်းစတိုင်ဖမ်းနေတယ်သူမညို့အသေးရတာမို့သူမရဲ့ပါလီကိုဖန်ခိုင်းလိုက်ပါတယ်။အဲဒီနောက်တော့ဟာညို့နာသွားပြီ။အောင်ဖောင်းပါ။အင်းသွားမယ်လေ။ညို့လည်းကားကိုပြန်ပြီးတော့မောင်းထွက်သွားတယ်။တနေ့အရောက်ကားကိုရက်လိုက်ပြန်တဲ့မမပြင်ကိုကြည့်လိုက်တော့ဒါ TV နဲ့အင်တာနက်တွေမှာပါတဲ့နာမည်ကြီးတဲ့ကုန်တိုက်တစ်ခုပဲ။တကယ်ကိုမီလီယံနာတွေကလွဲပြီးတော်ယုံတန်ယုံလို့မဝယ်နိုင်တဲ့နေရာပါ။ဘရမ်းမြင့်မြင့်အဝယ်စားအရာလေးကြီးပဲတက်တက်ရောက်နေနေရမမတကားမှစိတ်မကူဘူးတဲ့နေရအဲ့နောက်ဒီ shopping mall ကကောင်မလေးတယောက်ကသူတို့ရဲ့တကားကိုလာဖွင့်ပေးပါတယ်သူမတို့တကားလာဖွင့်ပေးတယ်ညို့လည်းစဉ်းသွားပြီးသူမလည်းညို့ရဲ့နောက်ကလိုက်စင်းလိုက်ပါတယ် boss ကျွန်မဘာအကူညီပေးရမလဲရှင်ဂျွန်သူမနဲ့လိုက်သွားအဝယ်စားတွေရွေးခဲ့တော့မင်းနဲ့လိုက်တာလေသူ့ကိုလိုက်ပြပေးလိုက်ဟုတ်ကဲ့ပါ boss ညို့ရောကိုလည်းအဝေစာကြည့်အောင်မယ်လေอืมမကြစေနဲ့နော်ဟုတ်ပါပြီပြီးရင်ဖုန်းခေါ်လိုက်နော်ဟုတ်အိမ်တော်မမလည်းအဲ့ဒီကောင်မလေးနောက်ကိုလိုက်ရင်နဲ့အဝေစာတွေသွားကြည့်လိုက်တယ်ညို့ရောဟယ်လိုငါခိုင်းစရာရှိတယ်ဟုတ်ကဲ့ boss ယတနာကိုတေချာစောင့်ကြည့်တာသူမရုံးကိုဒုက္ခပေးနိုင်တယ်ဟုတ်ကဲ့ boss ခုနကတောင်တကယ်မလေးကိုကျိန်းနေသေးတယ်။တေချာစောင့်ကြည့်တာငါမိမအကိုဘာမှအဖြစ်မခံနိုင်ဘူး။ဟုတ်ကဲ့ပါ boss ။ညိုကဖုန်းချလိုက်ပါတယ်။ဒါမဲ့ညိုရဲ့ဖုန်းကပြန်ဝင်လာခဲ့ပြန်တယ်။ပြော့ဘာလဲ။ boss ရဲစော်စွာနဲ့ပါတီလာမယ်တဲ့။อืมငါသိပြီပြီ။ပြီးတော့တကယ်မလေးရဲ့ညမလည်းပါတယ်။သွန်ပပပါ။ဟုတ်လား။ပွဲစီပွဲကောင်ပေါ့။နောက်တော့ရောဘာရှိသေးလဲ။boss ရဲစော်စွာအခုတခုကိုကြိတ်ကြံနေတယ်တေချာဆုံးစမ်းလိုက်ဟုတ်ကဲ့ boss ညို့လည်းဖုန်းချလိုက်ပြန်တယ်ရဲစော်စွာပပယရနာမင်းတို့ကငါနဲ့ကစားချင်နေရလားညို့ဟင်ညို့ပြီးပြီလားမြန်လိုက်လားဘာလဲမကြိုက်လို့လားမဟုတ်ပါဘူးမမကြိုက်တာတွေ့သွားလို့ပါအဲ့ဒါတန်းနဲ့ခုနကဘာပြောရလဲရင်ဘာမှမဟုတ်ပါဘူးသွားရအောင်လေနောက်ကျနေနေမယ်อืมပပဟင်လိုက်နေအစဉ်ပြေးရလားဘာကိုအစဉ်ပြေးရမှာလဲအခုငါ့ကိုကြည့်စမ်းညို့တခင်လက်ချက်ကြောင့်ဒီနေ့မှဆေးရုံကဆေးရတယ်လေနေကမမကိုဆေးခတ်တာကိုညို့တခင်သိတော့ဒေါသထွက်ပြီးနေကိုတော့ပါငါဘာမှမကြားချင်ဘူးညနေပါတီရှိတယ်ငါသွားရမယ်ကိုကွာငါ့ကိုခေါ်ထားတယ်လေပပတော့မမကိုဈေးခန်းလိုက်တာမို့ညို့တခင်ရဲ့လူတွေကပပကိုဖမ်းပြီးကိုတော်ထဲမှာပိတ်ထားကြတယ်ညို့တခင်ခိုင်းတာပဲပေါ့ဘာမှမကြွေးတော့ကြားတဲ့အခါမှာပပကုခံအားတွေကြားစင်းလာခဲ့တယ်ဒါမဲ့ရဲစော်စွာဟီးရိုးလုပ်ပြီးလာပြန်ပြီးတော့ကဲထုတ်သွားပါတယ်ညို့ကတော့အုံနောက်တဲမထဲတဲ့ကိစ္စမို့စိတ်မဝင်စားနောက်မှတက်လဲရတာမို့လေအခုညို့ရဲ့လက်ချက်ကြောင့်ပပဆေးရုံတက်နေရတယ်ဒီနေ့မှပပဆေးရုံဆင်းရတာပါဒါတောင်မှအကျော်ကမသိသေးပါဘူးပါတီကိုသွားမယ်တဲ့ဒါမဲ့ဒီကိစ္စတွေကိုမမကတော့မသိပါဘူး boss အလှဖန်နေရှင်နေရောက်ပါပြီอืมရောအပေါ်တက်မှာအလှသွားပြင်နိုင်အောင်နော်อืมအိမ်တော်မမလည်းအပေါ်တက်ကိုတက်သွားပါတယ်ညို့ကလည်းပါတီသွားဖို့ပြင်နေတယ်အားလုံးလည်းပါတီကိုတက်ဖို့ပြင်နေကြတာပေါ့ကဲပြီးပြီအရန်လာတာပဲအဲ့ဒါကြောင့် boss ကအသေးစွဲနေတာနေမှာနည်းနည်းတော့ပြင်ပေးလိုက်တာနဲ့
အရန်ကိုလှနေပါလားမဟုတ်ပါဘူးဒီဟာအမတွေကတော်လို့ပါတကယ်ပြောတာကဲအဝယ်စားလဲလိုက်အောင်နော်ပြီးရင်အောက်ထပ်ကိုဆင်းလာခဲ့ဘော့စ်ကတေစာပေါ့မျောနေမှလေဟုတ်မမအဝယ်စားလဲပြီးအောက်ထပ်ကိုဆင်းလာတော့သူမကိုမျက်တောင်မခတ်တမ်းကြည့်နေတဲ့ညို့ကြောင့်မမလည်းရှက်သွားရပါတယ်ဟုတ်လောက်မယ်ပန်းနုရောင်ခေါင်းဝင်လေးကိုဝတ်ထားပြီးမျက်နှာကသိပ်အရောင်မတင်ထားပေမဲ့အရန်လှနေရဲ့လေလိုင်းတော်လေးတွေတွတ်နေတဲ့သူမရဲ့ဇန်နွယ်ကိုဒီတိုင်းချထားတာမို့ပို့ပြီးတော့လှနေပါတယ်မမတပြေးပြေးဆင်းလာပြီးညို့အနားကိုကပ်ကတူတူလေးခေါ်လိုက်ပါတယ်ညို့ညို့ဟင်ဘော့စ်လှရမလားတော်တယ်ရုံးဟာငကိုကလေးကလည်းလှပြီးသားလေဟုတ်ပါပြီဒါဆိုဘော့စ်ကျမတို့ခွင့်ပြုပါအောင်ရှင့်ပါတီမှာတော့သတင်းတောက်တရားတပြက်ပြက်နဲ့ဓာတ်ပုံရိုက်ပြီးသတင်းတွေရယူနေကြပါတယ်တချို့သတင်းတောက်တရားလည်းအင်တာဗျူးလုပ်နေကြတယ်အဲ့ဒီထဲမှာရဲကြော်စွာလည်းပါတာပေါ့ဟုတ်ကဲ့ကိုကျွန်တော်တို့မေးခွန်းလေးနည်းနည်းလောက်မေးချင်လို့ပါဟုတ်ကဲ့မေးပါရဲကြော်စွာသတင်းတောက်တရားမေးခွန်းတွေကိုဖြေကြားနေပါတယ်သူ့ရဲ့ဘေးမှာတော့ဆက်စီဆန်ဆန်ဝတ်ထားတဲ့ပပလူတွေသူ့မကိုတတိထားမိအောင်ပါအကွာစီဝိုင်းကိုကိုယ်တိုင်စားလို့တာနော်ဟုတ်တာပေါ့တချို့တွေလို့မိဘစီရအမွေနဲ့မြောက်ကြွမြောက်ကြွမှာမဟုတ်တာဗျရဲကြော်စွာညို့စောင်းပြောနေတယ်ဒါမဲ့အဲ့ဒီနေရာမှာညို့ဟာရှိမနေသေးပါဘူးဟုတ်ကဲ့ကိုခမညို့တခင်တောင်မှလက်ထက်သွားပြီနော်အကိုရောလက်မထက်သေးဘူးလားအော်ကျွန်တော်မှလက်ထက်မဲ့သူရှိပြီးသားပါပပတစ်ချက်ပြောလိုက်ပါတယ်သူမကိုပြောတဲ့အထင်နဲ့လေအဲ့ဒီအချိန်မှာပဲအနှံ့ရောင်ကားလေးစီကတပြိုင်နက်တည်းထိုးရလိုက်တယ်တရင်တောက်ဒေတာမကအားလုံးရဲ့အကြည့်တွေကအဲ့ဒီကားစီကိုရဲစော်စွာကိုအင်တာဗျူးနေတဲ့တရင်တောက်တွေလည်းစက်မမေးတော့ဘဲနဲ့ကားကိုသာဒီဇိုင်းမမှန်ကြီးနေကြတယ်အဲ့ဒီအချိန်ကားလေးစီတွေကပထမဆုံးတစ်စီကကားတကာပွင့်လာပြီးအနှံ့ရောင်ဝတ်စုံဝတ်ထားတဲ့လူလေးယောက်ပြီးတော့ဒုတိယကားလည်းအဲ့ဒီအတိုင်းပြီးတော့စရုပ်ထကားလည်းအတူတူအဲ့ဒီလူတွေကတတိယကာတကနာမှာအဲ့ဒီလူတွေကတတိယကာတကနာမှာနှစ်ယောက်ပါတီကိုဝင်တဲ့ရှောက်လမ်းမှာဆယ်ယောက်နေရာယူလိုက်ကြပါတယ်အဲ့ဒီအချိန်ကာနာမှာရက်နေတဲ့လူနှစ်ယောက်တရားတယောက်ကကာတကကိုအသာလေးစွဲဖွင့်လိုက်တာနဲ့တကယ်ကိုစတိုင်မမ်းမမ်းနဲ့ဆင်းလာတဲ့ညို့တခင်သူ့ရဲ့အကြည့်တွေကဒီမွန်တကောင်လို့ဒါမဲ့အဲ့ဒီအကြည့်တွေကတော့မမအလွယ်ပြီးတခြားမိန်းကလေးတွေအတွက်ပါဂျန်တဲ့တယောက်ကဆန့်ကျင်ဘက်ကကားတကားကိုဖွင့်ပေးလိုက်တဲ့အခါမှာတော့တကယ်ကိုဒီမွန်ကြီးနဲ့ဆန့်ကျင်ဘက်နဲ့သမီးလေးအလားလှပနေတဲ့သူမလေးကဆင်းလာခဲ့တယ်။အဲဒီနောက်သူမလည်းမျက်မျက်မဲ့ညို့သခင်ရဲ့အနားမှာဝင်ရလိုက်ပါတယ်။ပြီးတော့ညို့သခင်ရဲ့လက်မကိုတွဲလိုက်တယ်။ကြောက်နေရလား။ညို့သခင်မေးလိုက်တော့သူမလည်းကောင်းလေးညိတ်ပြီးတော့ပြန်ဖြေလာခဲ့ပါတယ်။တရင်တောက်တွေလည်းတတိပြန်ဝင်လာကြပြီးတော့ဟေးဟိုမှာတခင်မျိုးကစက္ကန့်သူညို့တခင်ပဲအင်တာဗျူးကြရအောင်ဟုတ်တယ်သတင်းတောက်တယောက်ကစာပြောလိုက်တာနဲ့ကျန်တဲ့သတင်းတောက်တွေလည်းသူ့ထက်ကအရင်သတင်းယူဖို့အတွက်ညို့တခင်တို့စီကိုအပြေအလွှာရောက်ရှိလာကြပါတယ်အဲ့ဒီအချိန်မှာရဲကြော်စွာကိုအင်တာဗျူးနေတဲ့သတင်းတောက်ကလည်းညို့တခင်စီကိုသွားဖို့ပြင်လိုက်တဲ့အချိန်ဟဲ့လူကျုပ်ကိုအင်တာဗျူးတာမပြီးသေးဘူးလေတောင်းမှမှာတဲ့ကျုပ်တို့သတင်းစာတိုင်းမှုကပြောထားတယ်ဗျညို့တခင်ရဲ့တရင်ကိုတရင်စာရဲ့အဓိကနေရာမှာထားမှာမဟုတ်ပါ။ဘာပြောတယ်။အဲ့ဒီတရင်တောက်ကတော့ထွက်သွားပါတော့တယ်။ကိုညို့တခင်ခင်ဗျ၊မေခွန်းလေးနဲ့လောက်မေးပြစီနော်။ဟုတ်ပါတယ်။ခဏလေးပါပဲ။ရစာငါအမေးပြေလောက်ရတာလုံးဝမကြိုက်ဘူး။ဖယ်ခိုင်းလိုက်။ဟုတ်ကဲ့ boss ။ကိုညို့တခင်ခဏလေးပါပဲ။ဟဲ့လူ၊တွားတော့ငါတို့ boss ကမဖြစ်ဘူးတဲ့။တောင်းမှပါလေဗျာ။ခဏလေးပါပဲတရင်တောက်တွေကိုညို့တခင်ရဲ့လူတွေကလုံးဝညို့တခင်အနာကိုအကက်မခံကြဘူးညို့အထင်းဝင်အောင်နော်อืมညို့လည်းသူ့ရဲ့လက်မောင်းကိုချိန်ထားတဲ့သူမရဲ့လက်ကလေးကိုသူ့ရဲ့လက်မောင်းကနေဖြုတ်လိုက်ပြီးလက်ကလေးနဲ့တင်းကျက်စွာစုပ်ကိုင်လိုက်ပါတယ်အဲဒီနောက်ညို့တခင်တို့လည်းပါတီထဲကိုဝင်သွားကြတယ်ညို့တခင်ရဲ့လူတွေကတော့အပြင်မှာပဲစောင့်နေကြတယ်ယာစာတယောက်သာသူတို့နောက်ကိုလိုက်သွားခွင့်ရှိပါတယ်။တရင်တောက်တွေကိုတော့ပါတီတွေဝင်ခွင့်မရှိဘူး။ပ
Badi Subime, Ziwaima, Name Dire Duribe, Dakuyare, Mason Zawa Dakupo. Along a subambi, Sabuwai Dakurema, Nyaza Dudu Sarebweba. New Dogaro, Wine Dibebe Kazara Lado, Say Winsazia Mashibau. Along a Didi Kuniago went a letare. Jetozwale Dudu, Papale, Jetozanama went a nepare. Newle went a nade. Mamaro, New Year be my tiny barry. Subway wanga, the doll she barry. The keo, bayin sabuelo, pinny barry. New name Melamagama, tiny day, jetozwa. New year Melamagama, tiny raro, jetozwa. Do ye be maro, papa. Dina sabuero, mate say nibau. Do beyond abione, soon yanni kebari. Eight emaro, new mabamau. New am a bioramo, mamale, bioquim shoe. Tame, new am bama masau. Tutio lares rale, tu ye pia, a den tuakainamo. New masadalo, mamale, bama masau. Eddie say, jetozwa, jansaga satin agebari. Mama, Sally, balule, matalula, go balu biamle. Jodia, the ball countian, soundinetu. Paparo, lutam him yellone, mamane jetozwa, tini bari. Jetozwa, mamma pagu lebi, matimata, yes it depend, maybe I bari. Eddie Camaro, Papale, Yune Mamau, the Bora Gueluanlu, Luyamelu, a tap of Dabare. Dame, Jetosa Matila Daro, Tu Papao, Miasi Mabiarao, you are Dwila desraba. How dame, Gunyo, Sally, Dima, Nabanzano? The Taluriaro, through Liago, the Dima Tami Tau. Dame, Mamamiana, the Tapia Dabare. Amyame, Yanao, Yanti Talade. Mamam Yana Piadwarao, Nuaro Dulade, Dame, Tu Huniago, Pina Bia Meli. Ah, Nabam Tabu. Hola, Arazoe, Dima, Hinto, a jankone, Nemetisabu Mudi Tatarali, San on you. Dumago Duma, a hozi tinide, Papa. Mamaro, say to Layabare. Bene, Dumashima, Labido Tayani Eli. Editingo, Lelumacane, Jetozoa. Mama, did you buy Alae? Guru Tiny's assignima, Latribala. Mama, you detected my body. Bama Mipsi Mianale, do down. Mama Mianali, you your dog get it. Editing, you are a dabagango, you like body. You are a dadaidala. Believe then if you need a papao, Mama, and me canabare. You are Bama Biamajobe, a dog in Zawoodre, Dane King or Ganade. Mama, Sally? Jetozwa, Mama ye beganeo, hini tebini bari. Yotokene, Jetozwa rukamya, denoru sabi bimudo, hoba ma wine dota leome, sabi and lakisano? Hoke, Nuaro, unlu de lone da pinai bari. Arazao, sewe wima dru liane, New Year and Nama, dao yulu genide, jaza diabe dange bari. Eddie kama, Nua meditayan ide. Jean, piano. Eh? Yo. Jaza, Jean, piano be like. Mamma, say piani babby. Do mau pian kindy day. Dasu, do ao. Mamma, then I zoom don't be Eddie Buyani twin arcade. Jaza, gama biro, ingo pianai poke be me. Do my canagua, ingo padoya be. Do my sign in along daliaro. Eddie party mother, then you care body. In your door. Mamma Nayu did the lending idea. Conanai queda she party day. Arazao, do mum 18 day. Again, a mother went tiny like barry. No, Palo Mamaho, Bato like Dane. No, Bama Piamabio, do ye let him a dauda, we be your Kazani barry. She does aro, why the quaggo should I be? No, ye shima went tiny day. Akuro, through Don Yalta, Zanke Parode. No. Me mamma, matibumala. Me too, matibumala. Me too, matibumala. Me too. Ah! She does on Sakamasongi. New ye ta, do ye pepe let on you, petto libari. Paparo, a dango or hinibime. Padima, she de duri, de out chinzi leta dobby. Matejani do solo, do man and yune, ne out teda, she barode. No, she. Matawane, through Dow Dale Wineo, a city, Tabby Layoma.
ညော့တခင်မင်းတို့ကလက်စားချင်မယ်ဟုတ်လားဒါနဲ့ဘယ်လိုလုပ်မလဲမင်းမအဲ့လိုအခွင့်ရရှိလို့လားညိုကပြောပြောဆိုဆိုနဲ့ခြေထောက်နဲ့နင်းချေပြစ်လိုက်ပါတယ်တပြိုင်နက်တည်းညို့ရဲ့လူတွေကပါတီတဲကိုဝင်လာခဲ့ကြတယ်ညိုကတော့ပြုံပြီးရဲစော်စွာရဲ့လက်ကိုနင်းချေပြစ်လိုက်ပါတယ်အခြေအနေမဟန်တာမို့ပပထွက်ပြေးမယ်အလို့ညို့ရဲ့လူတွေကပပကိုဟန်တားပြီးတော့ဖမ်းထုတ်လိုက်ပါတယ်ညို့ကရဲစော်စွာရဲ့လက်ပေါ်ကခြေထောက်ကိုဖိလိုက်ပြီးသူ့ရဲ့တပည့်တယောက်ကိုမျက်စာပြစ်ပြလိုက်တာနဲ့အဲ့ဒီလူကတနက်ကိုထုတ်ပေးလိုက်ပါတယ်ပပတယောက်ကြောက်လန့်ပြီးတော့အတန်တောင်မထွက်ရဲတော့ပါဘူးဒီလိုကိစ္စတွေကညို့အတွက်တော့ရိုးရိမ်နေပါပြီညို့တနက်ထဲကကြည်စံကရဲစော်စွာရဲ့ခေါင်းထဲကိုထိုးပေါက်ဝင်သွားတာမို့ရဲစော်စွာအတန်တောင်မထွက်နိုင်တော့ပါဘူးအတန်ကုန်အောင်ဟင်းလိုက်သူကတော့ပပပါတယောက်တော့ပြီးသွားပြီညို့ကျမတောင်းမှမာတယ်ရှင်လို့ကျင်နေဆိုရင်ကျမရှိရဲ့အပြော်မရလုပ်ပေးမှာပါနော်မင်းမထားငါ့အတွက်ရုံးရှိနေလုံလောက်ပြီကွာပပနဲ့ရဲတော်စွာရဲ့နောက်ကိုညို့ရဲ့တနက်လက်ချက်နဲ့လိုက်သွားရပါပြီခြေရလက်ရဖြောက်ပြစ်ဓမြဝင်တိုက်တဲ့ပုံစံလုပ်လိုက်ဒီမှာရှိတဲ့ CCTV တွေအကုန်လုံးကိုလည်းမီးရှို့ပြလိုက်ပြီးတော့ငါအရင်သွားနေပြီရုံးဆောင်နေလောက်ပြီ Boss ရဲဒီကဓမြဝင်တိုက်တဲ့ချိန်boss ပဲသွားလဲမင်းရောတခင်မလေးရတော့ထားပါတော့အဲ့ဒီကိစ္စကိုငါရှေ့နေနေရှင်းမယ်ငါသူ့ကိုငှားထားတာအလကားမဟုတ်ဘူးလေအခုရဲစခန်းကိုဖုံးဆက်ပြီးတော့ဝိုင်ခွက်တွေကိုလည်းလဲပြစ်နည်းနည်းလေးတောင်မှခြေရလက်ရမကြံစေနဲ့နော်ဟုတ်ကဲ့ boss ညိုကတော့အိမ်ကိုပြန်လာခဲ့ပါပြီတလန်းလုံးမမကိုဒီအကြောင်းနေပြောဖို့စဉ်းစားလာခဲ့ပါတယ်ဇန်နေရကာရက်တန်ကြောင့်မမလှန့်သွားပြီးချောင်းကြည့်လိုက်တော့ညှို့ဖြစ်နေတယ်သူမနဲ့အပေါ်တက်ကိုပြေးတက်ပြီးတော့အိတ်ခမ်းထဲဝင်ကကရင်မော်လှည့်ပြီးတော့အိတ်ချင်အောင်စောင်းနေလိုက်ပါတယ်။ boss မမလေးကအခုပဲအပေါ်ကိုငါသိတယ်။အိမ်ပေါ်တွေတောင်ပြောစရာမလိုကြိုသိနေတဲ့သူညို့လဲအပေါ်တက်ကိုတက်လာလိုက်တယ်။အိတ်ခမ်းတစ်ခါကိုအသာလေးတွန်းဖွင့်လိုက်တော့ကရင်မော်မှသူ့ကိုကြောပစ်ပြီးတော့အိတ်ချင်အောင်စောင်းနေတဲ့သူမညို့တစ်ချက်ပြုံးလိုက်ပြီးသူမရဲ့ဘေးမှာဝင်လဲလိုက်ပါတယ်။ပြီးတော့သူမရဲ့ခါလေးရနဲ့သူမရဲ့ခနာကိုလေးကိုသူ့ဘက်ကိုဆွဲယူလိုက်တယ်။ကြောပေးတဲ့အနေထားနဲ့ပေါ့။မမကတော့အသားတွေတုန်နေခဲ့ပါတယ်။ချက်ချင်းပဲညို့ကိုတွန်းထုတ်ပြီးထားထိုင်လိုက်ကညို့ကလည်းထားထိုင်လိုက်တယ်။မမညို့ကိုချက်ချင်းတွန်းထုတ်ပြီးထားထိုင်လိုက်တဲ့အခါမှာတော့ညို့လည်းထားထိုင်လိုက်တယ်။ညို့ပပနဲ့သိပြီရဲကြော်စွာရောဟင်ကိုတက်လိုက်တာညို့ရှင်ထောက်ကြမှာပေါ့မကြပါဘူးကိုလူတက်တာဒါပထမဆုံးချိန်မဟုတ်ဘူးလေရောတော့ပါရှင်ကျမနာမည်ကိုမခေါ်နဲ့အခုကျမနာကလူတယောက်ပြီးတယောက်ရှင်ကတက်ပြစ်တယ်တနေ့ကျရင်ကျမဘေးနားမှာဘသူမှမရှိတော့ရင်ရောဒါဆိုရင်ကိုကရောမင်းအတွက်အရင်မချစ်ဘူးလားမင်းကိုရောမချစ်ဘူးလားမလိုအပ်ဘူးလားမင်းအတွက်အရင်မချစ်ဘူးလားမင်းသိလားမင်းချစ်တဲ့သူတယောက်ယောက်ကိုအဲ့ဒီမိန်းမတတ်ချင်နေတာဘာညို့ရှင်းမလိမ့်ပါနဲ့ပပအဲ့လောက်ထိတော့လုံးမမဟုတ်ဘူးမင်းဘာလို့ကိုပြောတာကိုနားမထောင်တာလဲမင်းကိုကိုပြောပြမယ်ကိုသာဒီညပြင်သစ်သွားခဲ့မယ်ဆိုရင်တယောက်ယောက်ကဒီညပပနဲ့ရဲတော်စားစားတင်နေတော့ပြီကွာဟွန်းရှင်းမလိမ့်နဲ့ရှင်းဘယ်ပြင်သစ်ကုန်မှသွားစရာမရှိဘူးရှိတယ်ကိုမသွားတာဒီမှာကြည့်ညို့ကအန်ဆွဲတဲ့ရလေးရင်လက်မှတ်တစောင်းကိုထုတ်ပြလိုက်တယ်ညို့ရှင်တကယ်ပဲပပကိုတက်လိုက်တာနားရင်ရှင်ဘာလို့တလောက်တော့မှလူတွေတက်နေရတာလဲရှင်ကကိုချိုးအတွက်တက်နေတာရှင်မှာလူစိတ်မရှိဘူးရှင်ကမကောင်းဆုံးမတကောင်ပဲသူမခရင်မောကနေစင်းသွားမယ်လို့ညို့ကသူမရဲ့လက်နှစ်ဖက်ကိုဖမ်းချုပ်ပြီးကရင်မော်ကိုလှဲစီလိုက်ကသူကအပေါ်ကနေအုံမိုးလိုက်ပါတယ်ညိုရဲ့မျက်နှာတစ်ခုလုံးလူရိပ်မတွေ့မကောင်းဆုံးဝါတစ်ခေါက်လို့ဖဲ့နော်ကျမကိုလို့ရှင့်ကိုမောင်းနေမမအတင်းရုံးနေပေမဲ့ညိုကတော့လွတ်မပေးပါဘူးမမမောသွားပြီးတော့ငြိမ်ကြသွားတဲ့အခါမှာညိုကလွတ်ပေးလိုက်တယ်ပြီးတော့သူ့ရဲ့ခါးကြားတွေကတနက်ကိုထုတ်ပြီးတော့မမကိုပေးလိုက်ပါတယ်ကို့ကိုတတ်လိုက်
妈妈爸妈别没表明，免疫力当咋能给办嘞？但路表你哩？牛娃，妈妈也来嘛？等那个干这边，都话妈妈也来过干啊，都也能成哦。等奶奶情愿来办嘞。嗯嗯，牛，不要办嘞。你我提着目标，没得啥办嘞？我当妈妈嘞，阿公阿妈，奶奶妹妹别在那儿啊，不都妈妈洗了屋？老张大伯，没过某年六表来嘞，得来啥嘛？搞没嘞？这老张你得着你了不？你哦，我先得没？哎，那妈妈，等那个都买人那天嘛，跟那边人有别别钱归差来办嘞，小弟。牛娃都买了个等那个手表了，阿威有六片来的，而且牛也放阿米拉开买的，牛来放我进来的，那没啊，小美的，都买了对来的，牛娃放回来比了表妹了钱，妈妈，牛也放我算一笔 ，Hello， 妹妹，表里，怎么嘞？小男人，大牛哟，谢啦，谢妹妹，咱们把皮了妹妹啊，我你啊嘞。怎么，爸爸的，人口人才呢？乖，妹妹有张大破楼的，大牛大，这妹妹给，妹妹苦了没有？怎么呢？是卡表奶奶妈妈不？都啊，妹妹哎妈，捧场他啦！怎么耶？妹妹变烂了嘞？队长队奶奶乖，哎，队长来妹妹，队长哎，都罗表奶奶，妹妹咋来这里？没老老保留见他啦？这个别怎么耶？妹妹，爸爸送大笔。妹妹谁没搞毛鬼？他们都还没搞那读书了，闹钟直接来没事呀不？好给吧，妹妹，咋办呢？妈妈风差来的，都妈大的，这是在叫你爸的，你一定来咋弄开的？都妈阿妹耶，得得看接受生活，都妈第六年呢，接受啥来着啦？哟。怎么当妈妈的呢？是我没用给妹妹做哩？怎么哩？没嘛过没用呐，过多比。嗯，先别当妈嘞，别老变那妈嘞。哼，过表了哟，没人用完嘞啦。哟，都嘛表了那么长没，等那个干表出多嘞都。没那么嘞呢，得看妈哩，没那啥啥多嘛呢？嗯，他那牛哟。得看你啊，别么拉对吧？我，赵比，谁有没多少没？得看妈哩，没那啥哩。杜妈搞我这边，牛爷这边的要个，杜妈我谁有我忙不明白嘞？啥啥来表你嘞？对咋比？牛路在那边，谁有要着？妈妈，爸爸呢？也找啥路收米走？怎么样带多少走？嗯，爸爸也两道嘛，你阿伯得出来的。诶，爸，我倒没得吧啦，把路阿老娘阿拉嘞，他来吧，阿拉人没得吧哦，阿里没嘛，刚才都嘛冇得。妈妈，你把骗你阿嘞？嗯嗯，我路那里有多少辆没？年底应变要多，得看嘛嘞，娘，多，我人比蛮那边，拿着没？好给，都嘛一看那个文笔。跟你妈妈来咋来的？哟，先别骂人！妈妈风和旁边，杜妈在中得亲了朋友，面容了没来罢了。阿姑说言，阿亲这边是大伯，杜妈哎呀，他个谁没错表，没那啥啥不穿哪开罢了。得看嘛嘞，没那啥啥没没那些。嗯，杜妈没那啥没啥了，又穿多个了吧？今年了。没那啥啥比，俺老单端来的，都嘛阿姑得了，这些你办的。妈妈，哪边啦？俺路那大姐来了没？叔那边啦？今年谁用背这里？哎，好大呗！今年啊，谁用背那俺那边呢？俺老们拿来啥了哦？哪边嘛让我们偷吧哦？俺路那来开的，俺路把这些的。嗯嗯，哪吧嘿？你也来喏？哎吧，每年大人送了，都买来来看下嘞。好在这个妈妈，把这呀留了对门伢吧哦。只有俺刘老伯，会要着，嘎子、沙子都在那吧。
Mama ro, sebuah wai man tani de, ban ro geni bi. Mama, lali, kaya aw. Ban, ni kalu ngalai lara no, ngasai mubau. Ima, tane, ban, tazen kahan pe male. Hupa male, dede dua bi, be tu lai no. Kena sang no, ngatan zengan dua lai ume. Pi pi dua no. Tuma tan zengan wenji lo mahu bau. Monza damu, tuma tuan ake jema. Dame, tan zengan si yao da, shao ni mi bari. Tuma ban bio de lu, beba gu tu lai de jema. Emily! Yo, yo! Jean! Tuma nyu ne wenjai mira, ya za ne ma ba. Dame, nyu ye bima, jedanao dui lai ya bari. Gugu, alo shi di reli, toa yao no? Eri mi mae, gugu koda nga, Tumae nareo, tanyi bu lao tia tatalo. Min toa ro. Mama o zibi pioni renyo. Tu tong lai da ro, min su re nan sa. Mama ku na ku dao majo nai no pao. Nya yi di le wai jan na ke de. Hu sa nai zo ma ro, pion pi niya po li. Mama le trapo bian lai jay. Nyu wa, mama ye lak liu sui bi. Yo, pe toam lu le. Yo, ni me ngau toa su. Jadi nak ubah ni dah. Biro, nyawa senai cuma bagus lebi. Main tua ro, siwe u, ngaye tuan ye mu rela me. Nampiro, ngau koko lo makami sini. Ko, cama mari. Jadi nak mata lo ba, kerasoi belu koya mana ye? Nyut ken lo ko, ngasih ma, kali lo lo kui lo lo lalu mana ni? Tua ro. Ho. Nyule, mama ye lagu pujaan lebi. Megong bau miasuane. Dia balalu jale, pakai sana le, betul ni lah le, berob ya mana? Balu sih om matua le, balu. Nyusam mepjohai no, balu le sero, tu matu, jenca suane petara muba. Biro, kelilit dia lo ngusai ni piama le. Nyuye inci dekulo, tu maye miyirine, luria, terunia ku, cici tua tapa le. Nyu tu mau, tu ye jembaga kuatu bi. Lagu suka, hote akan terkusiu kalah kelai pare. Yu akan terkau pelai de. Enau do, tu mau akan ne suka bi terkau lontar lai pare. Mama ro, jom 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 li jani pare. Biro nyua, mama u terjat lezi nai de. Biro tu mau telu, tu ye inci jadi u terlom jem cuni pare. Mama ro sedar jau, tu u jo bi bi jani de. Hote akan supi me, nyua terkau deli. Senye lani dada akan mulu akan aro aje iwe pini pare. Di kau tebo jari po? Yo, nga... Bisa pita, teko mama ne, nga si tua tu lai ome, di mana ke? Pio pio susu ne, nyu wa si tu kane u wendua pare. Mama aro nyu ngilie. Semini lao zama, tuma tadipian wena kere. Eri te maro, tuma ye fonga message wena ramu, di lai de akamaro. Bansi ya pini pare. Mama, ni pini pare, tan sengan tuara zala ila. Tuma, banyan sao pabiro, sada zang bianyan lai pare. Ban, nga aku ima, simi su neno, nga matzai lu ba. Ima, nga aku amara ba, niu komala kete mung li. Mama le, sama piano bau, palu suro. Betul, sabu ni ale. Ban ma, o? Tuye wibang zaga telah babe. Abo bain belane, au bain o, jepang piu bantabi, kau ngak jiri utam pian piro tau ni pare. Teru ni au selon, sekari sepiro mapiro caro bau. Akan ngaro, deisei liye si nire. Edi ite, deisei nire edi ikanema, fong tanga tami lakai pare. Nyule, fong u gaukan lai de. Bale, sorry be. Nyule, fong ca lai de. Mama mami ye bime, Betul siapa ni? Jadi na, Pakistan ni le. Ngah biar yo, jom mama lula. Yo, ni ngah uti dia bobi yo, mana isa panai? Hm, naisa deh la. Yo wa, tetap biar ni panai. Tu ye biar ngah, macam suwa terkalu. Biar tu ye kene biar wen tua kere. Hote akan suwe me, eri terkene mabe, akan ngah lihat lau biar sini panai. Kena ni yo, tu biar cuan kere. Nepiayao Eji Nunu ne
Sen Zwe Yang Pami Shiu Wittare, Inti Zediule, Agon Demetabahu. Nelonago Piotarele, Ada Puramo, Nepia India, Dune Ejango Lipalone. Mamma Diaute, New Zibiro, a duty Netaliaba. Kunaka Biorino, Namio Nesa de Lu. Duye Lenapago, Stime my mine, Lumilo Bonsan Baitabi, Dumao Minibare. Araha. Mamma Zagabian Biozi Miala Bau. Dua, Mamaye Bacone Pago, Duye Lenapane, Dinzaswa Sokanabi. Nga Nesa Desra, Bemale, Pioli. New Year's Agaria, Amazani Bari, 2 year Lenapagaro, Isani Kede, Mamaye Bacone, Ajangu Nazinababi, Shu Tumida Soka in Taramo, Mamale Nazino, Nayi Zana Kede. Me no me Maria, Ashe, Nobo Betia, Pioli, Nanisa Desrenia. Mamma Tumaye Lago, Kadonga Yene, Tumaye Bebeshe Ombo, Denai Bari, Yozenaro. Tumaye nalong dali papo. Nyule pyong dwa biro, jame lai pare. Biro, mati jiang sa biro. Tumaye inji liu sui pia naide. Aku soe no, mamaye kanao kuboma, adrien wika lue biro mashiro pao. Miye shi oma, daya le mashiro pao la. Daye! Mama, nyue pao, natsa lao paye lai pare. Tuma shi le mashan nai no pao. Nyua, paye kaya bime, Nanaro, Biomchini Bari. How day? Daya Machu, you come here. Nantina, Macaus of Wagao. Neo Timido, Hori Nayajin Patagulo, Sopia Tanibi, Arau Nintiana. Now, Tata, Mari Bolly, Bale, Nga Lutanula. How day? Minko me, Duro Gambo, Pamni Bani. Ne Cosendi, Mati deula. Eh, Nga Biome, Ne Lutatao, Nga Mataibu. Tame, Nanio, a gentita. Hurry, Jimber to Kulo. Take a bite to Kulo. Lure, pay yanema, Nimiaulu. Nanio, tita, theana. Nio, nga social ama, a gentle day. They may not out day. You are all, I'll night do a pionine. Tito, Galena Mahobu, Moonie, eh? Tibao, go at Dalisarao. Biobio Susune, you are, Mamaya Kaliani, Pindin I be. Mamaye Maisie Liu Sway Yulai Bari. Godira Bo, Goye Zanilia, Tipo Gaunili. Lu Yong Ma, Magaunzoa, A Tipo Gaun, Tum Yao Nguo Lute. Nyo Ye Shen Bago, A Tako Tuyai Nire Tuma. Na Bao, Luan Nira, Tepai Long Long Madu Yao Li, A Do Ta Biro Patana Yume, Bima Awa Nabi Me. Nyo Wa, Tumaye Gu Liu, Din Zazwane Swepan Talai De Zay. Boss, Mania! Yaza, New Diao De Shide Tene, a candle when Bio when I bari. Nama, Mama Shida Oba, Dwida Bio, Patara Oba, Dwida Yabari. Shazale, Eli Emiane, New Ne Mama O, Dobibi. Don't worry, Mano Shadoba, who, Losia Shida, Salo Zaba, Tano Manapiama, Piana Gabami. Diao De Shayan Yambi, Zagari Bioni De Shaza. Yemian Bian Trapido, a cantacao Bian Bega, Takao Media Shinibare. Palu Tilati Ha, Tatina Tare, Yemian Dama Ba. A canemaro, Yaza Totavime, Nua, Mamao, a Pamapiapa. Sangamini Tabir Nama. Yo, Doro, Nga Teshu Tenebi, Biro Intia. Dijini, Dumia, say Tantariao. Pasi tantarale, nga yi tura me. Nyua, mamma o lupi nai bi. Di ma tomenu la, awe saaro shi baare. Di ma matoye, ein titi bongsa ne doya ma na. Hau ba bi, kanane, ein guri lupi nai me. Di nyaro, di ma bhe ni me. Gotebe di, nao to nai zai la ni me. Ni di ma nini za la, ein lao shi re no, ho te kea ne. Go bio bia me, go ma, Ene jane zishide. Eitea, da da kubawin bo. A queen yarrow dry bo. Ha ha ha. Mahobao. Ge, she dwasuro. Tumale, she took an ewe dware. New yen yanamaro, a pioni depan, piale yoshi lanke babi. The tea, dinya dimabe nimala. Tazu, the kimale uyo, dimabe binimabo.
ยาซาเล่ถั่วตั้วมาเลยไอ้หนาวไอ้กูเตียวก็บอสยาซาเปลี่ยนได้ยังหรอมะล่ะอืมเปลี่ยนได้โอเคพี่รอโยนตั้วขอไล่งามซ่าเหรองาตั้วเสียสิเลยไอ้หนาวหนูเลยเปลี่ยวไปได้ถั่วตั้วมาเลยตะกาเข้าตันจ้าละยาจ้าวเวลาแค่นี้เราไม่ซ่าท่าอูมะม่าเปลี่ยวตาเปลี่ยวละยาเลยหนูผิดไปสิลูกตาตูมาสู้จ้องนี่ไปเลยดาเม ตะเคมาลีบอสก็อเปลี่ยนตั้วมาเลยตะเคมาลีญาสาซ้าไล่เปาอืมขณะนี้ลาแค่มั้ยเนาะโอเคเองกูอ่ะถั่วทั้วเปลี่ยนเลยโยฮึทําไมต่างตุตุไม่ซ้าหน่อยอยู่ป่ะเลยไม่ซ้าได้ป่ะกูว่าตาเป้ซ้าเปลี่ยนมั้ยอกုံลงอโยต่างไม่ทําหมดทําไมสะเปวยกูมาถ่ายพี่รอละซ้าฉิหนีอยู่หาเลยเยซ้วยนี่แหละตัวมาตะเคมาลีเฮ้ไม่ใจหรอกล่ะอืม ใจป่ะเนี่ยว่าเบเซ็งเปลี่ยนมาเปียวเลยอะห่ารอเปียวไม่ตั้วบ่าวอืมตั้วหน้าเราไม่เนาะโอเคป่ะตะเคมาลีตูมากระเดมมาแล้ฉะไล่เดดาแม้ไม่เอ็ดฉินเตออูมะมาเลยเปลี่ยนฉะไปรออันซวยเดียซาวด์อกกูทุบไล่ป่ะเดไอ้ดิซาวก็รอวิทุซาวนี่ป่ะตูมากระเดงกูหมี่ไปรอฉีซิ้นถ่ายกะไอ้ดิวิทุโออังแงเมียผัดนี่ป่ะเดจาลารอ ซาวแท้มาเลยสึกมาป่ารอกระเดมเอาเล่นชะไล่ตาเนี่ยตูมาเลยไอ้เปี่ยวตั้วป่าเลยบลาจ๋าตั้วมาไม่ติป่าวอ้ายนี่เย็นเนี่ยญูเย่บักกูแล่นเนี่ยซั้นจิไล่ดอญูอ่ะชิมิเนออูตูมาเมลงโอปูปิรอพ่นจิไล่เตะคามาหอดเดกูรอฉ่อหะเป็ดมะลาเตออูดิน่าอยู่จิไล่ดอสะนะนายคว้านี่บีตูมาเลยกระเดมมองอ่ะนี่ถ่าไล่บีคณะจ๋ามารออะกันตะกาวอะตาเลยต้นพ่นไล่เตะคามารอหิ ตรุ่นเรียนไม่เอเดียวล่ะโชว์แชร์แค่นี้เลยเองพอเลยเนี่ยยูเอ็กกูยันหน่อยตูมาเลยตันเตียวเวนาแค่ป่ะเลยเองบอกเตียวเย็นแล้วกูแล้วสวยไหนพี่รอป่ะเรียนพี่นี่อะไรเองโหโหเลยอะไรบอสตันนั่นมันอะไรรู้ป่ะป่ะเบี้ยวเลยอะไรบาลูงาอ๋อมันเบี้ยวอะไรเนี่ยโหตะเคียนมาเลยโหบอสก็มันเบี้ยวใครรู้ป่ะอะคุณยูเป็นมาเลย ชีกันเนี่ยมาบ้าตูมาตุ้ยเพี้ยชินีบ้าบีอีสลาเรจีลันนี่เนี่ยไอ้ดิแคนซิลอูดีไลเดอะคันตะกาวอตาเลยต้นพ่นไล่ดอกระเดมมามาตุ้ยดิเนี่ยเล้นนี่แหละญูตุ้ยเหยไปมาတော့ยาซาเนี่ยกูยันหน่อดิไอ้บ่อดิพี่รอตะเซ็งหยอกจาเตียวตู้โอมามาไม่เห็นผู้บ่าวมามาแลตุ้ยเหยอนาโอ เมงลาบาโยมามาจนอนน่ะเมียแห่งค่ะตะเคมาจนว่าอกูเลี้ยงอยู่อย่างนี้บ่าเสียงวันเดียวบ่าเว้ดาแม้ดีโลอิจินเนี่ยไอ้มากุโลยะได้อิจินนี่บ่าวบ่าวเสียงมากุโลยะแม้อิจินนี่บ่าดาแม้โหละราเนี่ยอะเปียมาส่องเนี่ยโมจนเราเสียงโหลงว่าตั้วโลไม่ใช่บ่าวนอกพี่รอหลูเอียงอ่ะตรุอ่ะอลงยิ้นเนี่ยลิจนเราหมาตะเสยจ่อแล้วไปสิบ่าเด้จนเราหลูปี้แม้อิจินก็จ้าวมาบ่านอกพี่รอ แห่งการสกัดสัมผัสเปลี่ยนไหนมามาและแห่งไปรอตัดให้ลูกบ้าจะมาเชิญโอเคสักหรือเสี่ยวเหมินสาวหนูเสี่ยวปุยยังไหมเอเชียนซงเตียวยาวกาหนูอยากปองสาวไว้ไปรอเอเยี่ยปองเสี่ยวกันเนี่ยตีนี้ยาวมีอะไรก็ตัวบ้าจะมารู้ว่าหนูจะช้ากันเนี่ยคนละแค่ไหมเสี่ยวงาโรจะมารู้เสี่ยวไหมจีนี่อ่ะเสี่ยวไปยังสุดรอยาใส่สุดยิ่งเสี่ยววันนี้ส่งนี่บ้าบีจะมาเปลี่ยวเราหน้าเลยไหมใช่ไหมเนี่ย ยังก้าวตาไปแห่งข้าตูมาอุจิจุนี่แหละตูมาหารอสิ่งมวยซาบ่าวมามาเปลี่ยวตัวกูยันเอาเดียวกูยูเย่ปงจังเวซาเซบีอาจีบอกกันเนี่ยจะเนียยาวหูลูซูเรียวมีอะไรก็ตัวรับบ่เฮียนี่หูก้าวไปกว่าอาจีบอกกันดีน่ารอยูตะเก่งเตบีไปเฮ้ยไอ้กานากูไล่จ้ะแล้วมาไปเช่นจ้ะไหมดีโลเนี่ยลูซูเรียอาลงถั่วตัวมามามาเนี่ยยูอาดิซี ยาซาดิซีแห่งข้าดิซีนับไปรอกูยันนอรีก้าหันดิซีเนี่ยอารมณ์ไม่ดีนี่แหละแลนี่อ่ะนี่คว่ยไปรอตั้วจ้าบ่าเลยดาแม้อูติยาก็เสียงงูบ่าเสียงหยอดดอเมียนๆคว่ยเสกกันเปลี่ยนทาบ่าณะลงคงนงโหตะแช่สิจิบ่าจอกตาตัวอ่ะไม่ใช่แน่มะม่าไปออนไลน์ดาโมมะม่าบ่ผิดนี่อ่ะแหละดีเฉยนี้ไอ้มาซู
Ben nga mei lai do. Nga ma pye nai de u ben. Nyo ta na ti da re. Kwe se ya me. He? E, nga bien sen khai lai me no. E yin zong kare mo de lai ba. Ben ta ta re kare mo nyo de lai za re. Mama le kwe se me wu zong o wibi pa bi. Ben le para mo nao ta siya wang an na yao. Han ka ne ya za aro tui pye ni za ba re. Nes, ma pye da le. Ho, na lo wa ma kou na u. Ba? Mama le me shou. Nalong kou nai saku yubi, nyo ye inji u sui pye lai ka, edi sa ne, nalong kou nai lupi lai pa re. Ta me, pa ma tumula. Mama, mao bu! Mama saku ma tong no be, tu ma ye lenna pa ku, nyo ye shimba po ten lai bi, she u tu na biu ni tai, pi lai shou lai ne, a yang ku jo sa ni pa re. Ta me, a zao nga ra tumula hu. Mama, tu so mi? Mama kui za toa pa re. Tumma ye nao le, tumma mi yong zi mao. Xia za ha. Ai di kwe ma ta li, te wop zi ta. Xiu xiu xie xie ne, tra tuwa re ya za. Han ka ro, nye na ma tui dao ma si ro pa hu. Mama mi yi li za la ro, ban ga le, mama ye na ma du chao bi. Mama ye, ni pi ka le. Nyo ma te ya u. Mama za ka ne ta ye bi, nyo ye bi na wen ga. Tuye, isa sa la diyo kai biro. Nyo, nyo, mama ko niye li. Nyo, mama dangwa maare, manapwa ne, tawa no. Nyo, mama nyo piyoke rari dwa dangwa maare. Mama, nisa ni te ma ha. Piya ni, banga niti ni bime, mama aro piyan kui cha toa piya maare. Yo, eri itan liya, tuma u japan piyan biro, shenta nasi kera ba. Eh? Nes ka, nyo u zi biro, lan dwa ra mo, em li lu o lai mi ba re. Eh? Nyo, nyo ma te u no? Te siya la. Ben le zaka ma piyo nai no. Ben le, te bi ta piyan shi la re su ra li. Nyo, palo piy bi. Ya re, kwe se po piyan hai. Mama kwe se ya me no? Ta ne, mama, nien kwe se ka ne u ma lai ba ne la. Eh? Papi lo le? Hule, ni ha, sei mi nye. Ima, nga na le ba re. Yo da, gong gong kwe se bi ba no. Ta ne, di zi nga ni ama, bitu wa asa wain bi ma le. Zano win bi ba me. Han ka take, ni ha, ni tu ne te lo la ba. Ba na u do ga bi, mi lai de mama. Si zang nunga di ao ba. Yo me te na. Tobi no mama, tane, niya siya wonsu wime, di se yunga ma mao da, ero, mpsi buti ne no? Ben, mshin ne no, da nyo ne sai ne. Di ba he, nes, me se pe lai do. Hobi, han ka take, ni inzi le biro lai kero no, nyan nyan. Ben le, kwe se kene u wen dwa pa bi, han ka take ne lai dwa ra mo, du ma ro, kwe ka siya kong jan li bo ma tai ni ke ba re. Yo ye, bian la bire dwe, jesu te ma re. Balu lom le, tu bian shen la bime, ni aro te ya ma le. He? Mama atan la ya baku zi lai do, shetana pini ba re. Shetana, balu pi biro. Ba lom ya le, nyam nyam pa le. Ho. He, shenu budu re le, zama u lo. Be ko toa yam le, ti re ma la. Ho ke, toa ro. Mama o mei zi bi biro ko toa cha ba re. Kwe zi bi re akha ma ro. Nes, Luna o giyu zai ba. Ho ke. Ta ne, yo o dui di la. Kare mo le li e, tu ma o mei ni re tu. Zama fong sa lai me li. Fong a bai ta re re. Ba? Ho, Luna, chi re li? Han ka o wen ta lai ya ba re. Nyu a ro, fong o yu bi. Mama siyo fong ko jibi me, fong a sabi ta re re. Nyo le, mama siyo fong ko robe, ya za siyo ko lai ba re. Boss, song mi me la, palo pye piro fong ko niya le. Eh? Boss ka song mi me la, palo pye pi fong ko niya le. Mama li te ne. Ya za le fong pwena de. Hello, take ma li. Hey yao ya za, nga be kwa.
ဟင်ဘော့စ်ဘော့စ်မသိဘူးနော်ရစာအဲ့ဒီကိစ္စကိုနောက်မှပြောမယ်အခုရုံးအောင်မြန်မြန်ရှာဟုတ်ကဲ့ဘော့စ်ညိုလဲဖုန်းချလိုက်တယ်ပြီးတော့ဟန်ခါကိုမျက်စာပြပြလိုက်ပါတယ်ဟန်ခါကသဘောပေါက်သွားပါတယ်မင်းပြင်မှာထွက်နေလို့ရမလားဟမ်အော်ပန်းထွက်သွားပြီးတဲ့နောက်ညိုလဲဒေါသလေးတလေးလေးတက်နေရပါတယ်အခန်းထဲမှာတော့ညို့နဲ့ဟန်ခါနှစ်ယောက်ထဲသာအားလုံးကထွက်သွားကြပါပြီဘသူလို့ထင်လဲဟန်ခါကမေးလိုက်တော့ယတနာသိကြလားငါသိတယ်သူကရုံးကိုကြည့်မရဖြစ်နေရလေဒါမဲ့မကြီးပြောင်းနေတာအပြင်သွားတာလားဒါမှမဟုတ်တနည်းအားမလားဘာဟုတ်ဘူးငါသိတယ်ရုံးဟာဖုန်းကိုလုံးဝစမပိတ်တတ်သူအထူးသဖြင့်ငါအရေးပေါ်ခန်းနဲ့ဝင်နေတဲ့အချိန်မှာပေါ့ဒါဆိုရင်ငါတို့ပြင်ပြန်လှုပ်ရှားမှဖြစ်မယ်အေးငါအခုမှခွဲစိတ်ပြီးခါစားမို့အရင်ကြီးလှုပ်ရှားလို့မရဘူးကွာအေးပါညို့လဲဖုန်းကိုကောက်ခိုင်လိုက်တဲ့ရာဇစီရာဆက်တာပါဟယ်လိုဟယ်လိုဘော့စ်အခုကျွန်တော်စီမှာဘော့စ်ကိုလှုပ်ကြံသူတွေရှိနေပါတယ်ဒါမဲ့အကုန်သေးကုန်ပြီနှစ်ယောက်တော့ကြံသေးတယ်ဘော့စ်များလုံမလားလို့ပါအေးကောင်းတယ်စစ်မေးလိုက်ဘသူခိုင်းတာလဲဆိုတာပြီးရင်ရွန်းပက်မှလဲဆိုတာရောမပြောရင်ပြောတဲ့ထိရိုက်ကောင်းပါပြီဘော့စ်ဟန်ကငါစေးရုံစစ်မယ်ဟင်မဖြစ်ဘူးလေအခုမှမြန်မြန်လုံစမ်းမှကွာနှစ်နာရီခန့်ကြာပြီးတဲ့နောက်မှာတော့ဒေါက်တာဒေါက်တာရေဟိုကမ်းမှာလူနာမရှိတော့ဘူးဘာဘယ်ရောက်သွားတာလဲလုံချုံရေးခေါ်လိုက်ဟန်ကရှင်ထက်ပြီးတော့ထွက်သွားပြန်ပြီလားဘန်းတယောက်တည်းရေရွနေမိပါတယ်ညို့မင်းရရဲ့လားရတယ်ဒါပြောနေတာသူ့ရဲ့လက်ကတော့ရင်ဘက်ကိုဖိလျက်ပါသွေးအနှဲငယ်လဲထွက်နေပါတယ်ပြန်ငနဲ့ပါရိုက်လိုက်တာကတခန်းလုံးကိုဟိတ်ထွက်သွားတယ်နေုံကလက်မထိုးလို့ပြောနေရလေမထိုးဘူးကျမညို့ကိုချစ်တယ်ကဲဟာမမကိုအတင်းမဲ့ကွာရှင်းစာချုပ်မှာလက်မှတ်ထိုးခိုင်းနေတဲ့ယတနာဘေးနားမှာလည်းသူမရဲ့နောက်လိုက်တရအယောက်20ကျော်လောက်ရှိနေပါတယ်မမရဲ့မျက်နှာတစ်ခုလုံးရောင်ကိုင်းနေခဲ့တယ်သူမရဲ့နှခမ်းလေးကလည်းသွေးဆိုးနေပါပြီကိုကွာအခုချိန်ဆေးရုံမှာပြီးတော့နေရဒီတိုင်းအပြင်သွားရပဲထင်ပါလေနေရကွာရှင်းစာချုပ်တာသူ့စီကိုရောက်သွားမယ်ဆိုရင်အားလုံးစင်ပြေပြီဘတော်မှမရစေရဘူးတွေ့မယ်ဒီကောင်မတော့သိတော့မယ်ဘော့စ်ရှာတွေ့ပါပြီဘယ်မှလဲဟုတ်ပြီလူဖြစ်လိုက်ပြီးရင်ဟိုနေရာကိုတက်ပြစ်လိုက်တော့ဟုတ်ကဲ့ဟန်ခါသွားကြမယ်ဟန်ခါလည်းမောင်းသူနေရာမှာဝင်ထိုင်လိုက်ပါတယ်ညိုကသူ့ရဲ့ဘေးမှာပြီးတော့အနောက်မှာတော့ညိုရဲ့တပည့်ကားတွေတန်းစီနေပါတယ်ညိုတို့ကထွက်သွားတာနဲ့နောက်ထပ်ကားတွေကဟန်ချက်ညီကြီးနဲ့မောင်းထွက်သွားကြတယ်။မမလေးယတနာဘာလဲညိုညိုတခင်စေယုံကနေရုတ်တရက်ပျောက်သွားတယ်တဲ့။ဘာပြောတယ်အခုပဲခွဲစိတ်ပြီးခါစားမလားဒါမှမဟုတ်သူရိမ့်မိသွားတာလားအဲ့ဒါတော့မသိဘူးမမလေးကျွန်တော်ထင်တော့ညိုတခင်ဒီနေရာကိုရှာမတွေ့တော့ပါဘူး။အေးဟုတ်မှာပါဒါနဲ့ဟိုကောင်းမရောတစ်တစ်ချာချာတုံးနေတုတ်တာလားဟုတ်ကဲ့အနှိမ့်ဆက်ခံထားရလို့သတိမိနေပါတယ်နှိုးလိုက်လက်မထိုးရအောင်လို့နှိမ့်ဆက်ပြစမ်းဟုတ်ကဲ့ညို့ညို့ရဲ့မမကိုကဲပါအောင်အောင်မနေရများကိုကိုနာမည်ကိုခေါ်နိုင်သေးတာလားကဲ့ရဲ့ရတနာသူ့ရဲ့လက်ထဲမှာဓာတ်ကိုယူပြီးတော့မမရဲ့လက်ဘဝနုနုလေးပေါ်ကိုအညာတာမဲစွာနဲ့ချစ်ချလိုက်ပါတယ်ဟန်ခမြမြမောင်းမှာကွာမရောက်သေးဘူးလားစိတ်မရှိတော့တယ်ညို့ပါယာစာကပြောတယ်ကွာလမ်းအရမ်းရှုပ်တယ်ကြည့်ရတာမင်းမတွေ့အောင်တမင်တကာအဝေးမှာနေရာကောင်းကောင်းရှာထားတာဖြစ်မယ်ရှာရှိမနေနဲ့ကွာမြမြမောင်းစမ်းမှာရောက်ခါနေပြီဘဲဘက်ကိုချိုးပြင်ရပြီโอเคပြောပြောဆူဆူနဲ့ညို့ကကားရဲ့နောက်ခံနေရာတနက်ကိုကြည်အပြေဖြစ်လိုက်ပါတယ်
小比路表比汉卡又有来进来的小汉卡我等那只来干杯来的汉卡来的菜表比给啊没来咋说汉卡也是卡等那都又也这边的嘎巴在那边又也那么问下来个来天马来等那弟弟那吧嘎的是呀突然来的嘎巴在那拉了下子又那么问下来的 Boss 啥不要留下了吗啦嗯啥啥没呀路多啊口多不要谁呀你都如阿勇来他我呢喊卡那我看你用我给没比如阿罗也来阿来干嘛咪 Boss 又表的路啥啥谁呀你问多嘛嘞谁来妈妈我内生你呀你阿丹拉呀把骨来进来的卡嘛罗又也这边啥啥骗你吧嘞你那不留下来嘞谁的哪他给妈来我乐来吧没有阿蛋长大呗没嗯嗯我们小母你那把老娘嘞都让我蛋长嘞好看妈妈嘞等来等来苏娘多给吧嘞谁的哪没那把个人杀了呢高米嘞下次多大车大比了得要过的成龙嘞等那过别开来吧嘞下次也那么把来嘞牛也这边的要来别谁的哪也留的要来别呢这看龙等那等你苏娘你在吗等那等你啊俺娘还没这等这里有不读嘛还有没他们给跑牛啊妈妈也那么少女的少女别来吧嘞都如我做比了啊这里有这里的谁的哪有牛也想过多大穿米的第一天我人都没看的很卡了谁的哪不要留的我东在等呢啊比来得来吧嘞谁的哪了两多呀嘞都妈也留的嘞啥啥呢牛也这边的来这找都都一阿奶多嘛呗都妈出边没吃嘛呗牛啊都妈也是得来一路老古等奶奶别来打磨谁的哪来两多呀嘞不对劲年轻的噻都妈也闹干的啥啥出来打磨都妈这个别没表演了呗都妈也留的嘞等奶奶查个一年看够嘛呗查没都妈找你们的牛啊这老奶比妈妈好吧哦哟哟牛啊露露那边没妈妈啊罗得地没压拿给我哎你这牛也没拿嘛没得拿不了对着的唱着那个你老啊嘞多大事的呢牛啊罗妈妈也白白了不完了对多少目吧本来都到没体验没感觉那不都来这里牛来多大的车不要现在哪没了怎么了怎么妈妈提拔呗得过参大呗吧呢参大呗呀没哼啥啥 ?OK, boss, 这真是什么叫来谁我们可能了我为什么干嘛呗 boss, 现在哪没有学习关闭没地站对面了他妈妈年在看比对面了怎么当妈妈嘞牛爷的那个连连绵绵没谁的哪也高牛头棒多嘛嘞啥啥 ?OK, 老牛先来的毕竟谁的哪也配哦都如也牛牛的哦阿老先别周边口总我们成熟的喽谁的哪说啦地老干嘛老我们是给我干嘛比 boss? 谁的哪里阿老比多嘛比牛嘞都嘛我不进来个这是为啥个啥嘛嘞你给我亲亲没有我多比呢哎都妈妈老牛我的娃里回来的卡玛罗哟这里要不来哟啊哭要是你的阿罗哟哎呀哎看你妈妈这里要不来啊先别啦把路弄这么老了嘞路上买给吧给我找买呢飘飘叔叔呢都妈里有先回来嘛不会把他来吧嘞他那兄弟呀宝嘞兄弟的面啊东也是比嘞。诶好的两个太阳子表长表的比嘞。你那么嘞牛哥的没洗手。诶好啦。牛也先跟那样的他也比慢点过嘛问他那个都妈也没那里有呼吸的自己老你的都妈牛嘞得呀那个吧嘞。都妈里也拿我烧端呢。来来来哦人家喷的下点来个都妈也不空离不都也搞了密电查来吧嘞。
Yo, Bioli, ngam ni nama li, anjo kau di nenek cantik deh. Hola, kau ma, kau lomé ni leh sih deh li. Eh, belu leh? Jilo, ha, yo, tu ma ye, pamu mulu nenai deh tu. Kau ma lu nacau ni lah. Jaga Biola, meme ni dong azui, kau alu be lu begi ani. Yo, dora no. Mati tu cina, tu mau nani le tu. Tapi, ngapai sana bi? Ha, apuri pion ibu kami. Bema polu le. Yo, tonge luno, paman sah deh le. Kelima, meling cisa mana? Mele dia dah, nanai dah mau pih deh le. Kau dah aku be, si tu biro tua la. Laka tanya, si teh pitera mau kau ni la. Nana mana, anu kau di nene be cina la. Eh? Taso, ngaa. Tane, anyu kwete piao zin, niti ni shi de. Pani le. Yanna anyu kweku, lebe, tamam ho, tani ya yao piao bi lai bo. Yo, pa piao ra le, nam le u, am le. Yo a, tu ma ye gu liu sui bui lai zima. Kare mo ma ata cha lai bi. Gua, miu ma du ya ro lu tini ra. Ngau mudah ya, ni ya, tercari aku jam apa? Ngau bau ya, dengan nama liu be cila lo ba. Nyuah pion suin he, tu mai nak kanda liu suin ane ka, nak kanga ni tu se, lelai ngau yasi tuare tu ye ane ni. Jo, guru, kelip ane yau yuan kau mana ye? Ha, nyu, pari show pion ya ne? Gua, mengkeli lo jenah. Mama ro xiao zha li bei. Ge ba, meng li bei bibi, xiao zha li bei bibi, guo ye ge li bei no? Ben, guo ti ma. Zui bi. Guo fei zai dang zhong li ma tai bi, ban wu le ye kon ni de han ka ba. Ge biao, ba ge sa le? Lo dong zhe ne ba la ban ye. Nian ni kui zhe gang wei ya mei li. Hao la, da ne guo mei wu mei zhe lu. Mili? Minti ya mela, guru setak tu tetong ha, ku mingkili tetong miamnya crash ni jari li. Han kaya sekarang, bani tau lansa cuyi dong di tua mari. Hau la? Eri mingkili di lema, ku crash ni di tiang mari. Mama ni bani ya, tak tu madu jau. Bani si yung ho, mama piang la roma kenjara li. Ara jau, Mama hengkau mesti apa? Hola, betul eh. Nama ya? Aku ya. Tua bagaimana? Ina ya? Cabi bila? Ah, bener. Mereka ni amnya lagi. Aman juga sih. Hengkau, jauh ya le. Yo, mami bila? Yo terdor mami apa? Nampak mita zua down di nama. Mengkili daya. Ina mana dale? Bener, tutu apa beli? Nenek nyata lagi. Mereka ni. Tiada lupa. Tu nama ya. Bangsi ni kongaramu. Tu maya jembaku. Lagi ni piu tanai pare. Pioli. Apa dia le? Siapa le? Nama ya pare le. Bangli le. Ba? Bangli mila tua ke pare. Hengkal le buju tua biro. Ha? Bang. Bang. Tadi piannya laro. Bina luria. Teru ni aku terjijin heba. Ben, papi tua la le. Tobi, ngap jenom eh? Papi mana? Kau lain papi mana le? Yar yar le, malu, ngap apa papi mana? Ni bau, pale yang ka? Kau biar aku nak kaya la. Bau le, kau mahu cede? Si canggih ni ane, aku cinti ba. Ba, tapi ni apa lu papi biar la le? Ngap jauh ni lah. Ni ngau ni mau li, tapi aku awo macam jauh la. Nenek aku jauh deh. Hau la. Dan nenek kenali. Hengkau biar nenek fongui nara mu, bantai fongu jinai do, mama pini pare. Bantai fongu panai bi. Hello, biar li mama. Macam jauh, tengah malam macam jauh. Cabe, ngi mah.
ban le phone go cha pi nai de nga ye mi ya ba byo lo le ni mi ji a kaung sa ya le ni a chao go me ni da ba ri me lo le song ni ya be be ma twe da be ma khin da pi lo la ti de sai ku ma lwe ni de le ha ho la ban ga ro han kha go me yong tin ga mye lo ne chi bi ni o ni ma ma go twa byo cha da laအယူကောင်ငါရှက်လို့သေတော့မယ်ငါကကြိုတင်ပြောထားတာပါနင်ဘလို့သဘောရလဲပန်ငါနင့်ကိုချစ်တယ်နင်ရောရင်စဉ်းစားပြစေရောရှင်းနေရှိနေပြီလေငါထပ်ပြီးတော့မဆောင်နိုင်တော့ဘူးဟာမသိတော့ဘူးဟာမနဲ့ပြန်ဖုန်းဆက်လိုက်မယ်သွားပြီပန်ကအလင်းမြန်ထွက်ပြေးသွားပြီးဟန်ခါတော့တတက်ကလေးပေါ်အောင်ပြောလိုက်ပါတယ်ညို့ကျော်ကိုမအားသေးဘူးအလုတ်ခန်းထဲမှာဖုန်းနေစာရွက်စာတမ်းနေနဲ့အလုတ်ရှုပ်နေတဲ့သူမမပြန်ထွက်ဟန်ပြုပြီးထွက်မသွားသေးပဲနဲ့တခြင်းစုံတွေကညို့ကိုနှောက်ရှက်နေပါတယ်ညို့လည်းမျက်မှောင်ကျိုးလိုက်ပြီးအလုတ်ကိုဆက်လုနေလိုက်တယ်ကျော်ကိုကော်ဖီတစ်ခွက်လောက်ဖြော်ပေးပါလားအလင်းအမြန်ပြေးထွက်သွားတဲ့သူမှမကြပါဘူးကော်ဖီခွက်လေးယူပြီးတော့ပြန်ဝင်လာခဲ့ပါတယ်ဒီနေ့စေးရုံပိတ်တယ်တဲ့အဲ့ဒါကြောင့်သူ့ကိုနှောက်ရက်နေရလေညို့မြ мян ယူကော်ဖီကွက်ကိုအတင်းထိုးပြီးသွားတဲ့သူမှပြီးတော့ပါဇက်ကိုအုပ်ပြီးတော့ပြေးထွက်သွားတာကြောင့်ညို့လည်းအလုံးစက်မလုံနိုင်တော့ပဲသူမလေးရဲ့နောက်ကိုအပြေးလိုက်သွားပါတယ်သူမလေးကတော့တန့်စင်ကန်းထဲမှာတဝဝနဲ့အနေရှာပါတယ်ညို့ဘာဖြစ်တာလဲဟေးလာကြဆိုင်မြ мян တရားမမရှိဘူးလားညို့ရဲ့အော်ခေါ်တဲ့ကြောင့်အိမ်ပေါ်ရရောညို့ရဲ့တပည့်တွေပါပြေးဝင်လာပြီးတော့ရာစလည်းပါလာခဲ့ပါတယ်ဘော့စ်ဘာခိုင်းစရာရှိလို့ပါလဲဒီမှာရောအနေလို့မင်းတို့ရုံးကိုအခန်းထဲခေါ်သွားလိုက်ရာစဟန်ခေါ့မြ мян ခေါ်ဟုတ်ကဲ့ဘော့စ်အိမ်ပေါ်ရရမမကိုတွဲသွားပြီးအခန်းထဲကိုခေါ်သွားကြပါတယ်မကြပါဘူးဟန်ခါရောက်လာခဲ့တယ်မမကိုတော့တခေါမှမပြောဘူးညို့ကိုသာပြောပြီးတော့ပြန်ထွက်သွားတယ်ဟန်ခါပါညို့အခန်းထဲဝင်လာပြီးတော့မမရဲ့လက်ကလေးကိုကျဉ်ကျဉ်နာနာလေးကမ်းလိုက်ပါတယ်။ညော့အိမ်ဖော်တွေကတော့ဘာမှမဖြစ်တော့တာမို့ထွက်သွားကြပြီ။ညို့ရဲ့တပည့်တွေရောပေါ့။ဟေးညို့ဟန်ခါကဘာပြောသွားတာလဲယင်။မစီမဆိုင်သူမရဲ့ပါလေးကိုငုံတန်းလိုက်တာကတော့သူ့ပါ။ညို့ပြောလေ။ကိုကလေးဖေဖြစ်တော့မယ်တဲ့။ဘာညို့နေနေဘသူနဲ့ရတာလဲရွန့်မင်းကကိုဝင်ရှိနေရလေအဲ့ဒါကြောင့်ကိုကကလေးဖေဖြစ်တာပေါ့ဘာဖြစ်နေရလဲဟေးတကယ်လားယင်တကယ်နော်ဒါဆိုငါ့မှာကလေးလေးရှိနေပြီပေါ့ဟုတ်တာပေါ့ညို့ရဲ့ငါအရင်ပြောတာပဲကိုလည်းတူတူပါပဲဒါနဲ့ကလေးနာမည်ကိုဘယ်လိုမဲ့ကြမလဲအဲ့ဒါနောက်သားပါအခုပန်းကိုကြွားလိုက်အောင်မယ်ညို့ဘာမှမပြောခင်မမကဖုန်းကိုယူပြီးတော့ပန်းစီကိုခေါ်လိုက်ပါတယ်။ဟယ်လိုရောင်းမငါမှကိုဝင်ရှိနေပြီတဲ့။နေ့ရက်ခင်မောင်လောင်းကြီးကပြောသွားတာလေ။ဒါပဲနော်။တိလာမင်္ဂလာဆောင်ရင်ငါမွေးပြီးမှဆောင်ရမယ်နော်။ဒါပဲ။မမဖုန်းကိုချလိုက်ပါတယ်။ကလေးမလေးတော်တော်စကားတက်နေတယ်ပေါ့။ခဏနေခန့်ကြာပြီးတဲ့နောက်မှာတော့သမီးပို့ရောဖေဖေစီကိုလာပါအောင်ဟုတ်ဖေဖေသူစီကိုပြေးလာတဲ့သူမလေးမမတက်တောင်စီလေးနှစ်ပတ်စီးပေးထားပါတယ်ပါလေးကလည်းဖောင်ဖောင်အေးအေးလေးနဲ့အသားလေးကလည်းဖြူဝင်းနေတာမို့ညိုလက်ကမချနိုင်အောင်ပိုးသခင်ဆိုတဲ့နာမည်လေးနဲ့သူ့ရဲ့သမီးလေးကိုချစ်မဝနိုင်ဖြစ်နေပါတယ်ပိုးရေသမီးမေမေဘယ်သွားလဲမေမေလားမသိဘူးစောစောကတော့အန်တီလေးပန်းတို့နဲ့စကားပြောနေတာဟုတ်လားဟုတ်လာမမေစီကိုသွားကြမယ်မမေအော်ပို့တုံးလုံးလေးလာခဲ့လေဟန်ခမင်းသားရောဟိုမလေးငါသားကိုငါ့ကိုတောင်ပေးမချင်ဘူးကွာအောင်မငါမွေးကြတာလေပန့်စကားကိုကတ်မပြောနဲ့နော်အဝေးလေဒီနေ့တည်းထဲမှာပန်းနဲ့ဟန်သားအဆင်ပြေပြီးတော့လက်ထပ်လိုက်ကြတယ်မကြပါဘူးကလေးလေးတယောက်မွေးလာခဲ့တယ်ယောက်ျားလေးပေါ့အာကာသခင်နဲ့သ
တခင်မျိုးရောကတော့ထဲရတာပေါ့လေမမေမောင်လေးကဘာလို့တစ်တစ်လေးပဲရှိသေးတာလဲ။ဩအဲ့ဒါဟာလားမောင်လေးကမွေးတာမကြသေးဘူးလေသမီးရဲ့သမီးဖိုးရေလာခဲ့သမီးဖိုးဖိုးစီကိုသွားလဲရအောင်ဟုတ်မမေရေသမီးသွားပြီနော်အေးသမီးလေးသမီးလေးကအရွယ်နဲ့မလိုက်အောင်ရင်ကျေးပေမဲ့ညှိုးနဲ့တူလို့လာတော့မသိပါဘူးတဆူထိုတိတ်ဆန်နေအာကလေးရေတီတီစီကိုလာခဲ့ရော့ပန်ကိုကျူတီရှိတယ်သွားပြီနော်อืมဟန်ခါထွက်သွားပြီတဲ့နောက်အာကလေးကစစ်စရာလေးနော်ငါသားပဲငါလူချောင်းမှာပေါ့ပြီးတော့သူ့ဖေကလည်းမင်းသားရှုံးနေလေအမလီမသိရင်ငါတို့လည်းမရပဲရုပ်ဆိုးတွေကြားနေရပဲရောဟင်အနောက်ကနေတိုင်းဖက်လိုက်တဲ့သူ့ကြောင့်မမရဲ့ကြော်ထဲမှာစိန်သွားရပါတယ်ပိုးလေးရောအဲ့ပြီလားอืมညို့လွတ်တော့လေဟာမလွတ်ပါဘူးပိုးလေးကတခါတလေအခန်းကွဲပြီးတော့အိတ်ထပါတယ်အဲ့ဒါကြောင့်ပိုးလေးကိုတိတ်ပြီးတော့မှသူမရဲ့အခန်းကိုပြန်လာခဲ့တာညို့တော်တော်လို့ဟင်းလုံးဝမတော်ဘူးမတီတတိနဲ့နေရွယ်နားလေးကိုဖက်ဖက်ပြီးတော့နန်းနေတဲ့သူဖေဖေဟမ်ဟာသွားရတော့မယ်နော်ဖေဖေတကားကိုတေးချပိတ်ထားလို့လာပြောတာသွားပြီနော်စကားတွက်ပြီးတော့လူကလည်းတွတ်တွတ်နဲ့ပြေးထွက်သွားပါတယ်ညို့တွေ့လားသမီးလေးကမြင်သွားပြီ။ဘာဖြစ်လဲ?ကိုမိမကိုဖတ်ကြပဲလေ။ပြောပြောဆိုဆိုနဲ့သူမရဲ့ကိုလုံးလေးကိုဇက်ကနဲဆွဲပွေးလိုက်ပြီးကရင်မော်အตาရာချကသူ့ဆွဲလိုက်ရတဲ့သူမရဲ့နှခမ်းလေးတွေကိုအပိုင်သိမ်းလိုက်ပါတယ်။သူတို့နှစ်ယောက်ရဲ့စိတ်လုံရှားစရာအနမ်းတွေကိုဘယ်သူမှမနှောက်ရှက်နိုင်တော့ပါဘူး။ပရိသတ်တွေအားလုံးခုနားစင်ကြရတာကတော့စာရေးသူတခင်ကိုရေးသားထားတဲ့My Lover is Boss ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။နောက်ရက်များမှာလည်းစိတ်ဝင်စားဖွယ်ရာဇာတ်လမ်းကောင်းများစွာကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များကကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးသွားကြပါအောင်နော်။ဒီနေ့မှနားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်။အားလုံးပဲကောင်းသောနေ့လေးဖြစ်ကြပါစေရှင်။